2563 ခုနှစ် ကောဇာတကရေ 1382 ခုနှစ် နေယုံလပြည့်ကျော် 73 ရက်နေ့ညမန္တလေးမြို့ ကြည်ကြီးတကောမြို့နယ် စလိန်ရက်ကွက် 68-69 လမ်းကြား ယရနာလမ်း၌ဆင်ရင်ကျင်းပပြုလုပ်အပ်သည် သစ္စာပါရမီ ပုံစံလောင်းအသိဤ ကိုနှစ်ပြည့် အကျိုးဓမ္မသဘင်ပွဲ၌ ဓမ္မဒါနကုသိုလ်ရှင် ဦးမောင်ငယ် ဒေါ်မြခင်တို့အား ရည်စုပြီးတော့ မအေးမြတ်မြငယ် မချမ်းမြေငယ် မိသားစုနဲ့ ကိုစီသူ မဝင်းတန်တာ သာ မောင်ဟိန်ထက် မောင်ရှိုင်းထက် မောင်ကောင်းထက် စီသူနှင့်ညီမြာ ကာစီသုတ်လုပ်ငန်းမိသားစုနှင့် တကဘာ တရားချစ်ခင် သူတော်စင်အပေါင်းတို့က နေပြီးတော့ စုပေါင်းကျင်းပပြုလုပ်အပ်သည် ဤဓမ္မသဘင်ပွဲ၌ ဟောကြားအပ်သော လူသားနှင့်တန်ရောစဉ် အမိရသည့်တရားတော် ဤတဲ့တရားတော်ရဲ့အမိကဲတစ်ခေါက်လောက်ပြည့်ကြည့်ပါဦးပါတယ်လေအဲ့ဒီတရားတော်ကိုယနေ့ညချွားရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရနာမြတ်သုံးပါးတို့အားရှ िख ိုးကြရအောင်လင်္ကာလေးများဆိုးပေးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုးကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်တို့လက်ဆုံးမို့ရှ िख ဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်သောလက်ဆုံးမို့ရှ िख ောပါဤဖျာဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်သောလက်ဆုံးမို့ ရှိခိုးပါဤဖျာဓမ္မကိုယ်ဤစိတ်မာတိယုံကြည်မြတ်သောလက်ဆုံးကိုရှိခိုးပါဤဖျာဓမ္မကိုယ်ဤစိတ်မာတိယုံကြည်မြတ်သောလက်ဆုံးကိုရှိခိုးပါဤဖျာဓမ္မကိုယ်ဤစိတ်မာတိ စေမာတိယုံကြည်မြတ်သောလက်ဆုံးမို့ရှိခိုးပါဤဖျာသံဃာကုန်ဤစေမာတိယုံကြည်မြတ်သောလက်ဆုံးမို့ရှိခိုးပါဤဖျာ
ကေရဏမြတ်သုံးပါးကိုရှ िख ုပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကပြည့်တဲ့ရင်ပါတယ်လေလူသားနဲ့တန်ရောစဉ်အရိတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း3ချက်သင်ပေးမယ်ဘနချေအဲ့ဒါတွေကဘာလဲပြောရင်နံပါတ်1တန်ရောစဉ်တဲ့ပါတယ်လေနောက်နံပါတ်2ကတန်ရောစဉ်10ပါတဲ့ပါတယ်လေနောက်နံပါတ်3ကတန်ရောစဉ်ပြက်ကြောင်တရား10ပါတဲ့ပါတယ်လေအလုံးပေါင်းရင်ဘနချေအဲ့ဒီသုံးချက်ကိုယနေ့ညချွာရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ဘယ်လိုနားရမလဲအဲတို့သူတော်စင်များတရားနာကြားခွင့်ရတဲ့အခိုက်အတန့်အာယုန်လေးစိုက်ပြီးတော့တရားကိုနာကြားရင်တရားပွဲပြီးသွားတာနဲ့ကိုယ်ဘဝကိုလျှောက်လန်းတဲ့နေရာမှာဓမ္မနဲ့အညီလျှောက်လန်းမယ်ဆိုရင်ဘယ်လိုတော့လျှောက်လန်းသင့်ဘယ်လိုတော့မလျှောက်လန်းသင့်ဘူးဘယ်လိုတော့နေသင့်ဘယ်လိုတော့မနေသင့်ဘူးဆိုတဲ့အဖြေလေးရဖို့မလိုလားအဲ့ဒီရရှိတဲ့အဖြေအတိုင်းတို့သူတော်စင်များဘဝကိုလျှောက်လန်းရင်အခုလဲကောင်းနောင်တန္တရာလဲကောင်းပြီးတော့တဖြည်းဖြည်းနဲ့ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာနိဗ္ဗာန်ထိမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်တို့လူသားဘဝရကြတဲ့ခိုက်တက်နေတတ်ထိုင်တတ်ဖို့မလိုဘူးလားလိုတယ်အေးလောကလူသားတွေလူဖြစ်ကြတဲ့ပုံကိုယ်တွေကိုကြည့်ရင်အမျိုးမျိုးအဖုံဖုံတို့သူတော်စင်များတွေ့ကြရလိမ့်မယ်လောကလူသားဘရဲ့ဘဝကိုရကြတဲ့အခိုက်အတန့်တချို့ပုံကိုယ်ကတန်ရောစဉ်သိပ်ပြီးတော့ကြီးတယ်တဲ့ဘာသိပ်ကြီးတယ်အေးတန်ရောစဉ်သိပ်ပြီးတော့ကြီးကြအဲ့ဒီတန်ရောစဉ်သိပ်ကြီးတဲ့ပုံကိုယ်တွေကိုကြည့်လိုက်ရင်ဒုက္ခတွေမများဘူးလားများအေးတချို့ပုဂ္ဂိုလ်ကိုကြည့်ရင်တော့တန်ရောစဉ်ကင်းကင်းရှင်းရှင်းနဲ့ဘဝမှာနေကြထိုင်ကြတယ်အဲ့ဒီတန်ရောစဉ်ကင်းကင်းရှင်းရှင်းနဲ့ဘဝကိုနေတဲ့ပုဂ္ဂိုလ်ကြတော့ဒုက္ခရောက်เสียအကြောင်းရှိသေးလားအဲ့ဒါကြောင့်မို့တို့သူရောစဉ်များကိုဖြစ်တဲ့တန်ရောစဉ်ကကိုယ့်ကိုဒုက္ခပေးတယ်တဲ့ဗါတယ်လေကိုဖြစ်တဲ့တန်ရောစဉ်ကကိုယ့်ကိုဒုက္ခပေးတယ်ကဲဥပမာအဖြစ်ကြည့်ရင်တန်ရောစဉ်ဖြစ်ကြတဲ့အပိုင်းမှာတချို့အိမ်ကိုကြည့်ရင်သာသမီရေလို့မရှိဘူးအဲမိဘနှစ်ပါးပဲဒီလင်ရေမယားရေဒီနှစ်ယောက်ပဲရှိပြီးတော့အဲ့ဒီနှစ်ယောက်သောပုံကိုယ်တွေမှာနှစ်ယောက်လုံးကတန်ရောစဉ်သိပ်ပြီးတော့ကြီးကြတယ်ဒါမျိုးတွေမရှိဘူးလားရှိအဲလင်ယောက်ကြဖြစ်တဲ့ပုံကိုယ်ကလည်းပဲဇနီးမယားပေါ်မှာတန်ရောစဉ်တွေသိပ်ပြီးတော့ကြီးတယ်အဲဒီတိုင်းပဲဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းလင်းယောက်ျားရဲ့အပေါ်မှာတန်ရောစဉ်တွေသိကြည့်ပြီးတော့အဲ့ဒီပုဂ္ဂိုလ်နှစ်ဦးတဦးကတခါတလေဒုသူတော်စင်များဒုက္ခရောက်တာပဲဖြစ်ဖြစ်သေဆုံးသွားတာပဲဖြစ်ဖြစ်ကြံတဲ့ပုဂ္ဂိုလ်ဟာမหนีတတ်မထိုင်တတ်အောင်ဖြစ်ပြီးတော့ရှိကပုဂ္ဂိုလ်သေဆုံးပြီလို့မကြခင်မှာနောက်ကပုဂ္ဂိုလ်လိုက်ပြီးတော့သေဆုံးသွားတာ ड़ी လောကမှာမရှိဘူးလားရှိတယ်ဘာကြီးလွန်းလို့လဲတန်ရောစဉ်ကြီးလွန်းတဲ့အတွက်ကြောင့်တို့သူတော်စင်များကိုယ့်ရဲ့အသက်ကိုအသေးခံသွားပြီးတော့အဲတရားမျိုးဖြစ်သွားကြတဲ့ပုဂ္ဂိုလ်တွေလည်းလောကမှာအများကြီးပဲပေါ့အဲတချို့ကြတော့အဲ့ဒါမျိုးရဲ့လို့မဟုတ်ဘူးတို့သူတော်စင်များလင်မယားတန်ရောစဉ်မဟုတ်ဘဲနဲ့သာသမီတန်ရောစဉ်နဲ့ဘာတန်ရောစဉ်အဲသာသမီတန်ရောစဉ်တို့သူတော်စင်တို့ ਨੇ အဲဒီဘဝမှာလာပြီးတော့ကြုံရဆုံရတဲ့သားလေးတွေသမီးလေးတွေမရှိဘူးလားရှိကြအဲဒီဘဝကိုလာပြီးတော့ကြုံတာဆုံတာသည်
အကြောင်းမဲ့တော့လာပြီးတော့ကြုံတာဆုံးတာမဟုတ်ဘူးအတိတ်ဘဝရှောက်လန်းကြတဲ့နေရာမှာမိဘဖြစ်တဲ့ပုဂ္ဂိုလ်နဲ့သာသမီဖြစ်တဲ့ပုဂ္ဂိုလ်ဟာတရား၄ပါးတူညီခဲ့လို့ဒီဘဝမှာလာပြီးတော့ဆုံးကြတာတရားဘယ်နှပါးအဲတရား၄ပါးတူညီကြလို့ဒီဘဝမှာလာပြီးတော့ဆုံးတာအဲ့ဒါဘာတွေတူတာလဲလို့ပြောရင်တရားတရားတူရင်ဆုံးတယ်ဘာတူရင်အဲတရားတရားဆိုတော့ကံကံရဲ့အကျိုးကိုယုံကြည်မှုတရားတရားအဲ့ဒီတရားတရားလေးမိဘဖြစ်တဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီတရားတရားနဲ့သာသမီဖြစ်မဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီတရားတရားနဲ့အဲ့ဒါမျိုးတူညီခဲ့တဲ့ပုဂ္ဂိုလ်တွေဟာတန်တရာမှာမိဘနဲ့သာသမီပြန်ဆုံကြတာတွေမရှိဘူးလားရှိအဲအဲ့ဒါကတရားတရားတူရင်ဆုံးတယ်။နောက်နံပါတ်2ကကြတော့သီလတူရင်လည်းဆုံးကြတယ်။ဘာတူရင်အဲသီလတူရင်လည်းဆုံးကြတယ်။သီလဆိုတော့ကိုကျင့်သီလ5ပါးသီလအနည်းဆုံး5ပါးသီလကိုစောက်တည်ကြတဲ့နေရာမှာမိဘဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲစောက်တည်။သာသမီဖြစ်မဲ့ပုဂ္ဂိုလ်ကလည်းစောက်တည်ခဲ့တာဒီအတူတူစောက်တည်မှုရှိခဲ့ရင်လည်းပဲတန်တရာမှာပြန်ပြီးတော့အဲမိဘနဲ့သာသမီတွေကြုံညဆုံညရတာမရှိဘူးလားရှိအဲဒါကြောင့်ဘယ်နှပါးရနှစ်ပါးရတရာတရားတူရင်ဆုံညတယ်သီလတူရင်ဆုံညတယ်ကဲနောက်တစ်ခုကကြတော့စာကတူရင်လည်းဆုံညတယ်ဘာတူရင်အဲစာကဆိုတာကဘေးကမ်းမှုစွန့်ကြဲမှုကိုပြောတာတို့သူတော်စင်များဘေးကမ်းမှုစွန့်ကြဲမှုအတူတူလုံးခဲ့ဘူးတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတန်တရာမှာတယောက်နဲ့တယောက်ပြန်ပြန်ပြီးတော့ဆုံတတ်တယ်တရားဘယ်နှပါးရ၃ပါးရတရားတရားတူရင်ဆုံတယ်သီလတူရင်ဆုံတယ်စာကတူရင်ဆုံတယ်ကဲနောက်တစ်ခုကပညာတူရင်လည်းဆုံကြတယ်ဘာတူရင်အဲပညာတူရင်လည်းဆုံကြတယ်ဘာပညာတွေလည်းပြောရရင်တော့ခြေကံအဖြစ်ကတော့ကံကံရဲ့အကျိုးကိုနားလေတဲ့သိတဲ့ပညာပါတယ်လေကံကံရဲ့အကျိုးကိုနားလေတဲ့သိတဲ့ပညာအဲ့ဒီပညာအဖြစ်တူရင်လည်းပဲအဲ့ဒီပုဂ္ဂိုလ်တွေဟာတမိသားစုနေနဲ့ပြန်ပြန်ပြီးတော့ဆုံကြတာတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့စုပေါင်းလိုက်ရင်တရားဘယ်နှပါး၄ပါးတရားတရားတူရင်ဆုံနေသီလတူရင်ဆုံးတယ်စာကတူရင်ဆုံးတယ်ပညာတူရင်လည်းဆုံးကြတယ်တရားဘယ်နှပါးအချင်းချုပ်ပြီးတော့မှတ်ထားရင်တော့เนาะတရားသီလစာကပညာပြောကြည့်ပါတရားသီလစာကပညာအဲအဲ့ဒါကြောင့်တို့သူတော်စင်များဒီမိသားစုလေးတွေ ਨੇ เนาะထက်ခါထက်ခါဆုံးခြင်း ਨੇ ဆိုရင်လင်းရမရရဲ့ထက်ခါထက်ခါဆုံးခြင်းနဲ့ဆိုရင်ဒုသူတော်စင်များတယောက်နဲ့တယောက်တန်ရောစင်ဖြစ်နေုံနဲ့ရရဲ့လားမရဒုသူတော်စင်များတန်ရောစင်ဖြစ်နေုံသည်တန်တရာမှာဆုံးခြင်းရဲ့အကြောင်းဟုတ်ရဲ့လားမဟုတ်ဘူးတဲ့နောက်ဘဝမှာဒီမိဘနဲ့ဒီသားသမီးဆုံးခြင်းနာပဲဖြစ်ဖြစ်အပေါင်းအသင်းမိတ်ဆွေဆုံးခြင်းနာပဲဖြစ်ဖြစ်တို့သူတော်စင်တို့အတူတူလောက်ရမှာကတရာသီလစာကပညာပြောကြည့်ပါတရာသီလစာကပညာအဲ့ဒီတရားတွေတူနေတဲ့ပုဂ္ဂိုလ်တွေသည်တန်တရာမှာပြန်ပြန်ပြီးတော့တွေ့ကြကြုံကြဆုံညာလိမ့်မယ်အဲဒီဘဝမှာတမိသားစုထဲမှာအတူတူဖြစ်ကြပေမယ်ဘလောက်ဖဲချစ်တယ်ပြောပြောဘလောက်ဖဲတန်ရောစင်ရှိတယ်ပြောပြောတဦးကတရာတရားရှိတဦးကတရာတရားမရှိရင်ဒုသူရစင်များရှင်စင်အချိန်ကလေးကလန်းစပြီးတော့ခွဲကြတာဟုတ်တယ်မို့လားအဲတယောက်ကသီလစောင့်ထိန်းတယ်တယောက်ကတော့သီလစောင့်ထိန်းမှုမရှိရင်လည်းပဲမောင်နှမချင်းပဲဖြစ်ဖြစ်အဲမိသားစုမှာမိခင်နဲ့အဲမိဘနှစ်ပါးနဲ့သာသမီပဲဖြစ်ဖြစ်အဲမိဘကသာသမီဒီသီလစောင့်ထိန်ပြီးတော့သာသမီကသီလစောင့်ထိန်မှုမရှိရင်လည်းပဲအဲ့ဒီပုဂ္ဂိုလ်တွေဟာတန်ရောစင်ဘလောက်ဖဲရှိရှိတန်တရာမှာပြန်ဆုံစရာအကြောင်းရှိသေးလားအဲမရှိတော့ဘူးတဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များဒီတန်ရောစင်နဲ့ပတ်သက်ပြီးတော့နားလည်ဖို့သိဖို့လိုသလားမလိုဘူးလားလိုတယ်
เออคุดีมาโลกอะไรกูจีเรียข้าจารอเตียตาบอดีมาบาเวเนี่ยตะขาดลีจารอตันโยเซนี่เตยจีบีรอเอมีบ้านเนี่ยตาตมีส่วนเลยมาคว้านายมาคว้าเยอะอ๋อตาอัดเตยบีรอพิจดามิวดามิวเรียมสิวละสิเออไอ้รามิวพิจนี่เรียเฉยมาตาตมีก็เว็บพิจมีบ้าก็เว็บพิจติสงตัวไล่เจ้าเนี่ยปุ๊บว่าลงกูขันซายาบีรอทุกข์ทุกข์อะไรมันยาวล่ะยาวเลยถ้าตัวเราจะมีอาคุอุจินุน้อปีเกเรียเทมาเวอุจินุเยจังดะกาจะอุเรกาเนบีรอถ้าเดียวส่งตัวจ้าอัตตะกังเงงเงเนส่งน่าจะรออยู่จงไม่ยาจะมีตาจุลงตัวเราพิจารณ์อัตตะกับเราเนส่งตัวลงจะรอต้องเสฉินเนส่งตัวไล่เปล่าเนเลยเออต้องเสฉินเนส่งตัวไล่น้องปังกรีย์มาตัวพี่รอพี่ด่าสโลปังกรีย์กูพี่ยันโลดูตัวเจมยาตัวเว็บพี่พี่กูเว็บพี่พี่น้องอะไรปังกรีย์แบบกินสับพี่บิสุยันโลยาบุยาตัวรบุมลอยบุบน้องอะไรมีมีตัวจูซาจ้าน้องเอ้มีมีจูซาจ้าเรื่อยสโลดีมันลีมาเลเบจูซาอะไรกันนี่นั่งยาตัวพี่รอจูซาส่งตัวรอนั่งยามาเบส่งตัวพี่รอเปล่าที่ตัวตาบอมาชิลเลบิโรอะไรนั่งยากันนี่พี่รอไม่ยายาน้องดีมันเลยยาวดีที่เปลี่ยนบีรอเอ๊ดูข่ารีขังกงจารีขังบีรอเอ็งที่ยาวดีที่เปลี่ยนเตล่าจ้าพระเจ้าเตล่าเลยตันโยเซนีเจ้าพระจีบังบาลีเจ้าเอ๊ตันโยเซนีเจ้าเอร่าจังตันโยเซนีจีจ้าบีสุยน์นับสัตว์ดูข่ารีกะมีอะไรมันมีอะไรมีเอ๊เอร่ามีดูดูโรเซมีตันโยเซนจีจ้าเอริตันโยเซนจีอย่างนี้บีรอตะขาดลีจารอกูว่าชิดเดดารีตมีรีกาเปียวลุสุลุไม่ยาราเวพิพิกูชิดเดลินยาวจากูชิดเดสนิไม่ยากาเปียวลุสุลุไม่ยาราเวพิพิลังควยจารารีเลมสิวละสิเออุปมาอาพิโดดุรเซมยาน้องกูว่านิบิโรติชิลลาบาเรสุเรตาตมีกูเปียวราสุราไม่ยาเรขาจารอเสยสุรารีเสยดุรารีพิบิโรงาโรดารีเนโรตันโยเซนอภิอภิสุบิโรตรินซาเรมาตะคัดตะลีจอญาริแท้ดาไม่ศีอูล่ะเอตะอภิกะนี่อมวยเป็ดน้อซ้นลွတ်ไลดาโรตะมีอภิกะนี่อมวยเป็ดซ้นลွတ်ไลดาโรดาမျိုးริไม่ศีอูล่ะโดตุโรเซนเมียเอราမျိုးซ้นลွတ်ไลดาติตันโยเซนเป็ดตวาเรลุโรมะทินไลเนบาเรแลตันโยเซนเป็ดตวาเรลุโรมะทินไลเนตะเกเป็ดดาဟုတ်เยล่ะတို့တော်စင်များဆွန့်လွတ်ပြီးသွားတဲ့ပုံကိုယ်တွေကိုကြည့်ရင်တခါတလေယူကျုံမရဖြစ်ရတခါတလေစိတ်မခံစားနိုင်အောင်နေဖြစ်ကြပြီးတော့ပူပြီးတော့တောင်ဒုက္ခများတာတွေမရှိဘူးလားရှိကဲအဲ့ဒါကြောင့်မို့တို့တော်စင်များတန်ရောစင်ဖြတ်ကြတဲ့အပိုင်းမှာလူကိုဖြတ်ရမှာလားဓမ္မမို့ရင်အဲ့ဒီမိဘနဲ့သာသမီရဲ့လူဖြစ်နေတဲ့အဲ့ဒီတန်ရောစင်ဆိုတာကဘယ်ဘက်မှာရှိတဲ့တန်ရောစင်လဲပေါ့မိဘဘက်ကတန်ရောစင်လားဓမ္မမဟုတ်ရင်သာသမီဘက်ကတန်ရောစင်လားဘယ်ဟာကိုတန်ရောစင်လို့ပြောတာလဲလို့သိဖို့လိုသလားမလိုဘူးလားလိုတယ်ဒုသူရောစင်မြတ်အဲ့ဒီနာမကတကယ်တမ်းကတော့တန်ရောစင်နဲ့သာနော်ပူထားကတ်ထားမှုမရှိဘူးဆိုရင်မိဘနဲ့သာသမီဖြစ်လည်းပဲတိတ်ပြီးတော့ယူကျုံမရဖြစ်တာမျိုးအဲတယောက်သိရင်တယောက်ကနေပြီးတော့သိပြီးတော့ဒုက္ခရောက်တာမျိုးဖြစ်เสียအကြောင်းရှိရလားမရှိဘူးဒုသူရောစင်မြတန်ရောစင်ဆိုတာကကိုယ့်ဘက်ကလည်းတန်ရောစင်မဟုတ်ဘူးသူကလည်းပဲတန်ရောစင်မဟုတ်ဘူးတန်ရောစင်လို့ခေါ်ရတဲ့တရားကဘယ်တရားလဲလို့ပြောတော့သူနဲ့ကိုယ်ကြားမှာရှိနေတဲ့တက်မှတ်တဲ့တဏှာပြောကြည့်ပါဦးဗါတယ်လေတက်မှတ်တဲ့တဏှာလူတွေကိုစွန့်ရမှာမဟုတ်ဘူးပြောကြည့်ပါဦးလူတွေကိုစွန့်ရမှာမဟုတ်ဘူး။ဘာကိုစွန့်ရ?တဏှာကိုစွန့်ရမှာနော်။အဲ့ဒီနှစ်ယောက်ကိုတွဲပေးလိုက်တာဒီကိုနဲ့သူ့ကြားမှာဘာခံနေတာရှိလဲ။တဏှာခံနေတာရှိလဲ။တဏှာဆိုတာတက်မှတ်တာတောင်းတတာပြောကြည့်ပါဦး။ဘာလို့တာ?တက်မှတ်တာတောင်းတတာ။အဲ့ဒီတဏှာကဒုသူရောစင်မြာလူနှစ်ယောက်ကိုတယောက်နဲ့တယောက်တန်ရောစင်ဖြစ်အောင်ပူးပေးလိုက်တာမရှိဘူးလား။ရှိเออไอ้อะจังหมดตันยောเซนဖြတ်မယ်ဆိုရင်ဒုသူရောเซนမြာသူ့ကိုဖြတ်ရမှာလဲမဟုတ်ဘူးကိုယ့်ကိုဖြတ်ရမှာလဲမဟုတ်ဘူးအဲ့ဒီကြားမှာတက်မှတ်နေတဲ့ဘာကိုဖြတ်ရတဏှာကိုဖြတ်ရလွဲနေတာတွေမရှိဘူးလားရှိ
ေးအဲ့ဒါကြောင့်မို့တို့သူတော်စင်များဘာသာရေးအသည့်မရှိကြတော့ခုခေတ်တဲ့လူငယ်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေတို့သူတော်စင်များခဏခဏเนาะတွေ့လိမ့်မယ်အဲတယောက်ကတယောက်ကိုပြစ်သွားလို့ဆိုပြီးတော့တယောက်ကတေချောင်းကြံသွားတာတွေမရှိဘူးလားရှိအဲတလောကမှာတို့သူတော်စင်များဖြစ်သွားတာဆိုရင်အပေါ်ကလေးတဲ့တိုက်ကနေပြီးတော့အဲအမျိုးသမီးတယောက်ခုံချသွားတာရှိเนาะအမျိုးသမီးတယောက်ခုံချသွားတာဆိုတော့အဲ့ဒါသူ့ရဲ့အမျိုးသားဖြစ်တဲ့ပုဂ္ဂိုလ်ကအဲသူ့ကိုပြစ်ပြီးတော့နော်ကြံတဲ့ပုဂ္ဂိုလ်နဲ့လိုက်လို့ဆိုလိုက်ပြေးလို့ဆိုပြီးတော့မခံမရနိုင်ဖြစ်ပြီးတော့တိုက်ပေါ်ကနေခုံချလိုက်တော့တို့သူတော်စင်များလူသေးသွားတာလားတဏသေးသွားတာလားဘာသေးသွားတာလဲလူသေးသွားတာတို့သူတော်စင်များတဏသေးတာဟုတ်ရဲ့လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များဖြတ်ရမှာကကိုကိုယ်တိုင်အသေးခံလိုက်ဖို့လဲမဟုတ်ဘူးအဲ့ဒီကြားမှာရှိနေတဲ့တွေ့တာနေတဲ့ဘာကိုဖြတ်ပြရတဏှာကိုဖြတ်ပြရတို့သူတော်စင်များတဏှာကိုဖြတ်နိုင်တယ်ဆိုရင်အဲ့ဒါမျိုးလိုက်သေးစရာလဲလူသေးလားခုံချပြီးတော့သေးစရာလဲမလိုဘူးအဲကျိုးဆွဲချပြီးတော့အခုသေးကြတာဆိုရင်တော်တော်ကိုခစ်စားပြီးတော့တို့သူတော်စင်များဟိုနှန်းကဖြစ်လိုက်ဒီနှန်းကဖြစ်လိုက်အဲ့ဒါမျိုးကျိုးဆွဲချပြီးတော့သေးကြတာတွေမရှိဘူးလားရှိအဲတကယ်တမ်းကကျိုးဆွဲချပြီးတော့နော်တို့သူတော်စင်များဘဝတစ်ခုကိုဖြတ်ရမှာမဟုတ်ဘူးဘာကိုဖြတ်လိုက်ရလဲတဏှာကိုဖြတ်လိုက်သူ့ဘောကိုတက်မှတ်နေတဲ့တဏှာကိုကိုကရက်တန်းကရက်လိုက်ရှစ်ဆက်เสียအကြောင်းရှိသေးလားအေးအဲ့ဒါမျိုးမဟုတ်ဘဲနဲ့လမ်းခွဲလိုက်ယုံနဲ့ပြက်သွားတယ်မထင်လိုက်နဲ့ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့တန်ရောစင်ဆိုတာကိုတို့သူတော်စင်များနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲနေရာတိုင်းမှာရှိတယ်ပေါ့တို့သူတော်စင်များအခုအဲစတင်ညတယ်ဆိုရင်လဲဆရာနဲ့တပည့်တန်ရောစင်နေဓာမျိုးတွေလည်းမရှိဘူးလားရှိအဲအဲ့ဒါမျိုးတန်ရောစင်ကတို့သူတော်စင်များတခါတလေပုံကိုယ်တွေကိုထင်းနေတတ်တယ်တကယ်တမ်းကတော့အဲ့ဒီပုံကိုယ်တွေကတန်ရောစင်မဟုတ်ဘူးသူတို့ရဲ့ကြားမှာရှိနေတဲ့တက်မတ်တောင်းတတတ်တဲ့ဗာလဲတဏအဲ့ဒါကမှတန်ရောစင်အဲ့ဒါကြောင့်မို့တို့သူတော်စင်များတန်ရောစင်ဆိုတာကိုဘာလဲဆိုတာနားလည်ရမယ်တန်ရောစင်တွေဆိုတာဘယ်နှမျိုးရှိတယ်ဆိုတာလည်းနားလည်ရမယ်တန်ရောစင်ကိုဖြတ်ချင်ဘယ်လိုဖြတ်ရမယ်ဘယ်လိုပြက်အောင်လုပ်ရမယ်ဆိုတာကိုလည်းပဲနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့ပထမအဦးဆုံးတန်ရောစင်ဆိုတဲ့စကားလုံးကိုကြည့်လိုက်ရင်တန်ရောစင်ဆိုတဲ့စကားလုံးဟာမြန်မာစကားစစ်စစ်မဟုတ်ဘူးပါဠိကသက်ဆင်းတဲ့ပါဠိသက်ဩဟာရဗာဩဟာရပါဠိသက်ဩဟာရဘယ်ပါဠိကသက်ဆင်းလာတယ်လဲပြောတော့တန်ယောဇနကနေတန်ယောဇင်လို့ဖြစ်သွားတာတဲ့ပြောကြည့်ပါဦးတန်ယောဇနကနေတန်ယောဇင်လို့ဖြစ်သွားတာအဲ့လိုဆိုတော့တန်ယောဇင်ဆိုတာဘာလဲလို့သိချင်တန်ယောဇနဆိုတဲ့ပါဠိကိုလေ့လာဖို့မလိုဘူးလားလိုတယ်အဲတန်ယောဇနဆိုတာတို့သူတော်စင်များနှောင်ဖွဲ့ထားတာခြီးတုတ်ထားတာဗါတယ်လေနှောင်ဖွဲ့ထားတာခြီးတုတ်ထားတာကိုဘာလို့ခေါ်လဲတန်ရောစင်အဲလို့ဆိုတော့တန်ရောစင်ဆိုတာနှောင်ဖွဲ့ထားတာခြီးတုတ်ထားတာလို့တို့သူတော်စင်များနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲဒါကြောင့်မို့တန်ရောစင်အာကြီးလေလေခြီးတုတ်တဲ့အာကလည်းကြီးလေလေမဖြစ်ဘူးလားဖြစ်အဲ့ဒီခြီးတုတ်တဲ့အာကြီးလေလေအဲအဖြုတ်ရအဖြီရခက်လေလေပဲဗါတယ်လေအဖြုတ်ရအဖြီရခက်လေလေအဲ့ဒါကြောင့်မို့တို့သူတော်စင်များအဲတန်ရောစင်ဆိုတာလေးကိုကြည့်လိုက်လို့ရှင်ရင်တန်ရောစင်ဆိုတာဟာနှောင်ဖွဲ့တတ်တဲ့တရားခြီးတုတ်တတ်တဲ့တရားအဲ့ဒါကိုဘာလို့ခေါ်လဲတန်ရောစင်အဲ့ဒီတန်ရောစင်တွေကိုဗုဒ္ဓရဲ့စာပေမှာပြထားတာလေးတွေတော်တော်များပါပဲဒီနေရာမှာ10မျိုးမှတ်သားထားရမယ်တဲ့။တန်ရောစဉ်10မျိုးရှိတယ်တဲ့။ပြောကြည့်ပါဦး။တန်ရောစဉ်အဲတန်ရောစဉ်10မျိုးရှိတို့သူတော်စင်များအဲ့ဒီတန်ရောစဉ်10မျိုးဆိုတော့တခါတလေကျတော့ထင်းနေတာကတဦးနဲ့တူတယောက်နဲ့တယောက်ချစ်တာခင်တာကိုပဲဘာလို့ထင်တတ်လဲ။တန်ရောစဉ်လို့ထင်တတ်တယ်။အဲ့ဒါမျိုးမဟုတ်ဘူးတို့သူတော်စင်များတန်ရောစဉ်ကဘယ်နှမျိုးတောင်ရှိ10မျိုးတောင်ရှိတယ်အဲ့ဒါကြောင့်မို့ဘယ်တန်ရောစင်ဆိုရင်ဘယ်တရားကိုဖြတ်ရဘယ်တန်ရောစင်ဆိုရင်ဘယ်တရားမျိုးကိုပြက်အောင်ဖြတ်ရမယ်ဆိုတာကိုတို့သူတော်စင်များနားလည်ဖို့မလိုဘူးလားလို့တယ်
ကဲအဲ့ဒါပထမအဦးဆုံးကြည့်လိုက်ရင်ဘာတန်ရောစဉ်လဲပြောရင်ကာမရာဂတန်ရောစဉ်တဲ့ပြောကြည့်ပါကာမရာဂတန်ရောစဉ်ပြောကြည့်ပါအောင်တစ်ခေါက်လောက်ဟဲ့ကာမရာဂတန်ရောစဉ်ဆိုတာကာမဂုဏ်၅ပါးနဲ့ပတ်သက်တဲ့တန်ရောစဉ်ပြောကြည့်ပါကာမဂုဏ်၅ပါးနဲ့ပတ်သက်တဲ့တန်ရောစဉ်ဟဲ့ကာမဂုဏ်၅ပါးဆိုတာတို့သူတော်စင်များရူပယုံဆိုတာအစင်းရူပယုံဆိုတာဗာလေအစင်းအဲအဲ့ဒီအစင်းပေါ်မှာလဲတန်ရောစဉ်ဖြစ်တာတွေမရှိဘူးလားရှိအဲရူပယုံပြီးသွားရင်တတ္တယုံတဲ့ဗာတယ်လေတတ္တယုံတတ္တယုံဆိုတာဘာကိုပြောတာအတန်ကိုပြောတာဘာကိုပြောတာအတန်ကိုပြောတာအဲ့လို့ဆိုတော့အစင်းရဲ့အတန်ရဲ့အဲနောက်တစ်ခုကဂန္ဓာယုံကန္နာယုံဆိုတာအနံ့ကိုပြောတာတဲ့ဘာကိုပြောတာအဲ့လိုဆိုတော့ဘယ်နှမျိုးရသုံးမျိုးရပြောကြည့်ပါဦးပါလေတဲ့လေအစင်းရဲ့အတန်ရဲ့အနံ့ကဲနောက်တစ်ခုကရတ္တယုံတဲ့ပါတယ်လေအဲရတ္တယုံဆိုတာအယတာကိုပြောတာဘာကိုပြောတာအယတာကိုပြောတာချိုရာခြင်းနာဖန္နာငန္နာစတ္တဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒီရတ္တယုံဆိုတာအရသာရယ်ဆိုတော့ဘယ်နှမျိုးရလေးမျိုးရပြောကြည့်ပါဦးပါတယ်လေအစင်းရယ်အတန်ရယ်အနံ့အရသာရယ်ကဲပြီးသွားတဲ့အခါကျတော့အတွေ့အထိတဲ့ပါတယ်လေအတွေ့အထိအဲ့ဒါကျတော့စပေတိုင်းပြောရင်တော့ဖုဋ္ဌဘာယုံတဲ့ပါတယ်လေဖုဋ္ဌဘာယုံအဲအတွေ့အထိဆိုတော့ကဲပေါင်းလို့ရှိရင်ဘယ်နှမျိုးပြောကြည့်ပါဦးပါတယ်လေအစင်းရဲ့အတန်ရဲ့အနံ့ရဲ့ရတာရဲ့အတွေ့အထိရဲ့ဘယ်နှမျိုး၅မျိုးအဲ့ဒါကိုကာမဂုဏ်အာယုံ၅ပါးလေပါတယ်လေကာမဂုဏ်အာယုံ၅ပါးအဲ့ဒီကာမဂုဏ်အာယုံ၅ပါးပေါ်မှာဆွဲလန်းတာတွေမရှိဘူးလားအဲဆွဲလန်းတာတွေရှိအဲ့လို့ဆိုတော့ကာမဂုဏ်ကာမဂုဏ်ဆိုတာတခါတလေကြတော့ကာမဂုဏ်ခံစားတာကိုကြည့်တဲ့သွားပြီးတော့မြင်မိတတ်တယ်အဲ့ဒါမျိုးမဟုတ်ဘူးမြင်ထားတဲ့အစင်းလေးကိုထက်ခါထက်ခါမြင်ကျင်နေတာလည်းပဲအဲ့ဒါပါလေကာမဂုဏ်ခံစားတာတဲ့ဘာခံစားတာကာမဂုဏ်ခံစားတာအဲကာမဂုဏ်ခံစားတာအဲဒီတိုင်းပဲအတန်တစ်ခုကိုတို့သူတော်စင်များကြားနေရအဲ့ဒီအတန်လေးကိုသဘောကျပြီးတော့ထက်ခါထက်ခါကြားကျင်တဲ့စိတ်လေးဖြစ်နေရင်လည်းပဲဘာခံစားတာကာမဂုဏ်ခံစားတာပဲနှစ်သက်မှုကိုခံစားတာပြောကြည့်ပါနှစ်သက်မှုကိုခံစားတာအဲ့လို့ဆိုတော့အစင်းနဲ့ပတ်သက်လို့ခံစားတာမရှိဘူးလားအဲအတန်နဲ့ပတ်သက်လို့လည်းရှိတယ်တခါတလေကျတော့အနံ့ဘယ်လိုအနံ့လေးမှတို့ကသဘောကျတာလို့ဒါမျိုးဖြစ်တာမရှိဘူးလားရှိကဲအဲ့ဒါမျိုးရှိတယ်လို့အယတာနဲ့ပတ်သက်ပြီးတော့တို့သူတော်စင်များအဲခံစားတာလည်းမရှိဘူးလားအဲတို့ကချူရာမကြိုက်တာချင်နာမကြိုက်တာငန်နာမကြိုက်တာစက်တာမကြိုက်တာအဲ့ဒီအရသာကိုခံစားတာလဲဘာခံစားတာကာမဂုံခံစားတာတို့သူတော်စင်များအများသိကြတဲ့ကာမဂုံဆိုတာကဖုဋ္ဌဘာယုံကိုပြောနေတာတဲ့ဘာကိုပြောတာအဲဖုဋ္ဌဘာယုံဆိုတာကြတော့အတွေ့အထိယောက်ျားလေးနဲ့မိန်းကလေးနဲ့တွေ့တာထိတာဒါမျိုးတွေမရှိဘူးလားရှိအဲ့ဒီအတွေ့အထိကိုလည်းပဲတို့သူတော်စင်များခံစားတာမရှိဘူးလားရှိအဲ့ဒါကြောင့်မို့ကာမဂုဏ်အာယုံဘယ်နှပါး၅ပါးကဲအဲ့ဒီမှာကြီးလိုက်လို့ရှင်ရင်တို့သူတော်စင်များကဲအခုခံစားကြတယ်ခံစားကြတယ်ဆိုတဲ့အပိုင်းမှာအစင်းကိုကြတော့ဘာနဲ့ခံစားရမျက်စိနဲ့ဘာနဲ့ခံစားတာမျက်စိနဲ့ကဲအဲ့လိုဆိုတော့မျက်စိကတန်ရောစင်ရှိနေတာလားဒါမှမဟုတ်ရင်ဟိုဘက်ကအစင်းကတန်ရောစင်ရှိနေတာလားမျက်စိကိုပဲတန်ရောစင်လို့ခေါ်တာလားဟိုဘက်ကအစင်းကိုပဲတန်ရောစင်လို့ခေါ်တာလားလို့တို့သူတော်စင်များစဉ်းစားဖို့လိုသလားမလိုဘူးလားလိုတယ်မျက်စိကလည်းတန်ရောစင်မဟုတ်ဘူးအစင်းကလည်းတန်ရောစင်မဟုတ်ဘူးပြောကြည့်ပါမျက်စိကလည်းအစင်းကလည်းပဲတန်ရောစင်မဟုတ်ဘူးဘေးရလေးကနော်တန်ရောစင်ဖြစ်သွားတာလဲလို့ပြောရင်မျက်စိနဲ့အစင်းကြားမှာတို့သူတော်စင်များနှစ်သက်တဲ့တက်မှတ်တဲ့တောင်းတတဲ့ဗာလေးရှိတဏှာလေးရှိတယ်ဗာလေးရှိတာတဏှာလေးရှိအဲ့လို့ဆိုတော့တို့သူတော်စင်များ
အဲ့ဒီမျက်စိနဲ့ခံစားနေတဲ့အဲ့ဒီခံစားမှုမျိုးကိုကိုမရခြင်းမူဖြတ်ပစ်ခြင်းနဲ့ဆိုရင်မျက်စိကိုထုတ်ပြရမှာလားတဏှာကိုထုတ်ပြရမှာလားအေးအဲ့ဒါကြောင့်မို့ဒုသူတော်စင်များတချို့ကတခါတလေလွဲချော်ပြီးတော့ဒီလောက်ကြည့်ခြင်းနဲ့မျက်လုံးဆိုပြီးတော့ဘယ်သွားဒုက္ခပေးလဲမျက်လုံးကိုသွားပြီးဒုက္ခပေးပြီးတော့မျက်လုံးကိုဖောက်ပစ်တာမျိုးမျက်လုံးကိုမမြင်အောင်လုပ်ပစ်တာဒါမျိုးတွေမရှိဘူးလားရှိတကယ်တမ်းကသူ့သွားပြီးထုတ်လို့မရဘူးဘယ်ကိုသွားထုတ်อ่ะတဏှာကိုထုတ်ပြရမှာအဲ့ဒါကြောင့်မို့ဒုသူရောစင်မြာတန်ရောစင်တန်ရောစင်ဆိုတာဒီမျက်စိကိုလည်းတန်ရောစင်ခေါ်တာမဟုတ်ဘူးမြင်နေရတဲ့အဆင်းကိုလည်းတန်ရောစင်ခေါ်တာမဟုတ်ဘူးဘယ်ဟာကိုတန်ရောစင်ခေါ်တာတဏှာကိုအဲ့ဒီနှစ်ခုကြားမှာရှိနေတဲ့တက်မှတ်တဲ့တောင်းတတဲ့တဏှာလေးကိုဘာလို့ခေါ်ရတာတန်ရောစင်လို့ခေါ်ရတာအဲ့ဒါကြောင့်မို့တန်ရောစင်ဖြတ်ဖြတ်ဆိုရင်အဲ့ဒီတဏှာကိုဖြတ်ရမှာဘုစုကိုဖြတ်ရတဏှာကိုဖြတ်ရဒီတိုင်းပဲတို့သူတော်စင်များအခုနားနဲ့နော်အတန်နဲ့ပေါင်းဆက်သွားတာတွေမရှိဘူးလားရှိအဲ့ဒါမျိုးရှိရင်လည်းပဲနားကလည်းတန်ရောစင်ဟုတ်ရလားမဟုတ်ဘူးနားကနားပဲဟုတ်တယ်မို့လားအပြင်ဘက်ကအတန်ကလည်းပဲတန်ရောစင်ဟုတ်ရလားမဟုတ်ဘူးအပြင်မကအတန်ကလည်းအတန်ပဲအဲ့လိုဆိုတော့ဒီနှစ်ခုပေါင်းဆက်သွားတဲ့နေရာမှာတို့သူတော်စင်များဘယ်ဟာလေးကြောင့်အတန်ကိုထက်ခါထက်ခါအဲကြိုက်တဲ့အတန်ဆိုရင်ထက်ခါထက်ခါနားထောင်ခြင်းစိတ်လေးပေါက်နေတာလေတို့တဏှာလေးကြောင့်ဘာလေးကြောင့်တဏှာလေးကြောင့်အဲ့ဒါကြောင့်မို့နားကိုဖြည့်ဆည်းရမှာလဲမဟုတ်ဘူးအတန်ကိုဖြည့်ဆည်းရမှာလဲမဟုတ်ဘူးအဲ့ဒီဆိုးနေတဲ့အဆိုးရှင်ကိုသွားပြီးအပြစ်တင်ရမှာလဲမဟုတ်ဘူးတို့သူတော်စင်များတို့သူတော်အဲကိုကနေပြီးတော့အဲ့ဒီအတန်တွေကိုနော်မရကျင်တော့ဘူးဆိုလို့ရှိရင်သူတို့သွားပြီးလဲဒုက္ခပေးเสียရလို့ရလားမလို့အဲ့လို့ဆိုတော့ဘာကိုဖြတ်ပြရမှာလဲတဏှာကိုဖြတ်ပြရဒီတိုင်းပဲအနတ်ဆိုရင်လဲဘာကိုဖြတ်ရတဏှာကိုပဲဖြတ်ရတို့သူတော်စင်များအရသာခံစားတာလည်းပဲအတူတူပဲဒီရှာနဲ့အရသာနဲ့ပေါင်းဆက်သွားတာမရှိဘူးလားအဲတခုခုကိုတို့သူတော်စင်များစားလိုက်လို့ရှင်ရင်ထားပါတော့ဥပမာအဲကိုကချိုးတာကိုကြိုက်တယ်ဆိုရင်အဲ့ဒီချိုးကိုစားလိုက်တဲ့အခါချိုးတယ်လို့ခံစားရတာမရှိဘူးလားအဲခံစားရတာလေးရှိတယ်အဲ့ဒီခံစားရတာလေးကိုထက်ခါထက်ခါခံစားခြင်းပြီးတော့တို့သူတော်စင်များရှာနောက်ကိုလိုက်သွားပြီးတော့ချိုးဒုက္ခရောက်တာတွေမရှိဘူးလားအဲရှာနောက်ကိုလိုက်သွားပြီးတော့ဒုက္ခရောက်ပြီးတမျိုးပြီးတမျိုးအဲ့ဒါစားခြင်းမျိုးစားပြီးသားအရာကိုထက်ထက်ပြီးတော့စားကျင်တာမျိုးအဲ့ဒါမျိုးဖြစ်လာရင်တို့သူတော်စင်များเนาะအဲ့ဒီလိုဒုက္ခမျိုးကိုမရောက်ချင်ဘူးဆိုရင်ရှားကိုဖြတ်ရမှာလားအစာတောက်ကိုဖြတ်ရမှာလားဓမ္မမို့ရင်တဏှာကိုဖြတ်ရမှာလားအဲအဲ့ဒါကြောင့်မို့တို့သူတော်စင်များတခါတလေကျတော့လွဲချော်နေတာတွေမရှိဘူးလားအဲလွဲချော်နေတာတွေရှိတယ်ဒီတိုင်းပဲအတွေ့အထိနဲ့ပတ်သက်တာလည်းပဲတို့သူတော်စင်များအဲ့ဒီမှာလည်းပဲတဏှာဖြစ်တာခံစားတာလေးရှိတယ်အဲအတွေ့အထိနဲ့ပတ်သက်ပြီးတော့တို့သူတော်စင်တို့တစ်ဖက်ကတွေးထီเสียရဲ့ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့နှစ်ခုပေါင်းပြီးတွေးထီတာမရှိဘူးလားရှိအဲအဲ့ဒါဆိုရင်တို့သူတော်စင်များကိုယ်ငါအစိတ်ပိုင်းတွေကိုဖြတ်ပြရမှာလားတဏှာကိုဖြတ်ရမှာလားအဲအဲ့ဒါကိုတို့သူတော်စင်များအဖြတ်မှားပြီးတော့အဲကိုယ်ငါအစိတ်ပိုင်းသွားပြီးဖြတ်ယုံနဲ့တဏှာငြိမ့်မယ်လို့မထင်လိုက်နဲ့မူရင်းဖြစ်တဲ့ဘယာကိုဖြတ်ပြရတဏှာကိုဖြတ်ပြရအဲအဲ့ဒါကြောင့်မို့ကာမရာဂတဏျောစဉ်တဲ့ဘာတဏျောစဉ်ကာမရာဂတဏျောစဉ်ကာမရာဂတဏျောစဉ်ဆိုတဲ့နာမှာဒုသူရောစဉ်များနားလည်ထားရမှာကဘယာကိုဖြတ်ပြရမှာလဲတဏှာကိုဖြတ်ရမယ်လို့ကောင်းကောင်းသဘောပေါက်ရအဲ့ဒါနံပါတ်1ကာမရာဂတဏျောစဉ်နောက်နံပါတ်2ကကျတော့ဘဝရာဂတဏျောစဉ်ပြောကြည့်ပါဘဝရာဂတန်ရောစဉ်အဲဘဝရာဂတန်ရောစဉ်ဆိုတာကြတော့ဘဝနဲ့ပတ်သက်တဲ့နော်ဖြစ်ပေါ်တဲ့တန်ရောစဉ်တဲ့ဘာနဲ့ပတ်သက်တာဘဝနဲ့ပတ်သက်ပြီးတော့အဲဘဝတွေနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်တဲ့တန်ရောစဉ်တွေမရှိဘူးလားရှိအဲတို့သူတော်စင်များဥပမာအဖြစ်ကုသိုလ်ကောင်းမှုလေးလုပ်ရင်တောင်းမှဘဝတန်ရောစဉ်တွေရှိကြတဲ့ပုဂ္ဂိုလ်ကဘဝရာဂတန်ရောစဉ်ရှိကြတဲ့ပုဂ္ဂိုလ်ကစုတောင်းရင်နိဗ္ဗာန်ကိုတောင်းတာမဟုတ်ဘဲနဲ့ဒီတက်ချမ်းသာတဲ့ဘဝဖြစ်ပါရစေဒီတက်အစင်မြင့်တဲ့ဘဝဖြစ်ပါရစေဒီတက်အစင်ပြေတဲ့ဘဝကိုဖြစ်ပါရစေဒါမျိုးစုတောင်းတာမရှိဘူးလား
အဲအဲ့လိုမျိုးဆူတောင်းတာဒီတို့သူတော်စင်များဘာတန်ရောစင်တွေလဲဘဝရာဂတန်ရောစင်ဘဝကိုတက်မှတ်မောတဲ့တန်ရောစင်ပြောကြည့်ပါဦးဘဝကိုတက်မှတ်မောတဲ့တန်ရောစင်တို့သူတော်စင်များဘဝရထားကြတဲ့ပုဂ္ဂိုလ်များတခါတလေကြတော့ကိုယ့်ဘဝကိုအားမရပဲနဲ့သူတော်ဘဝကိုကြည့်ပြီးတော့ချမ်းသာတဲ့ပုဂ္ဂိုလ်ကိုကြည့်လိုက်ဩသူတို့ဘဝတော့သိပ်ပြီးတော့အဆင်ပြေတာပဲသူတို့ဘဝတော့ဒုက္ခဒုက္ခသိပ်နေမှာပဲလို့ထင်ရတာတွေမရှိဘူးလားရှိတို့သူတော်စင်များဆင်းရဲတဲ့ပုဂ္ဂိုလ်ကလည်းဘဝဒုက္ခရှိသလိုချမ်းသာတဲ့ပုဂ္ဂိုလ်ကလည်းဘာဒုက္ခတွေရှိလဲဘဝဒုက္ခတွေသူ့မှာလည်းပဲမရှိဘူးလားရှိညာများရှိလေလေညာများဆင်းရဲလေလေပဲပြောကြည့်ပါဦးညာများရှိလေလေညာများဆင်းရဲလေလေအဲမြတ်မြတ်ဆင်းရဲလေလေဆိုတော့တို့သူတော်စင်များမြတ်မြတ်ရှိတဲ့ပုဂ္ဂိုလ်ကိုကြည့်ရင်စိတ်မချမှုတွေသူ့မှာအများကြီးမရှိဘူးလားအေးတဏှာသွားမဲ့ဆိုရင်လည်းပဲတို့သူတော်စင်များဒီလိုထားရင်လုံခြုံမမလားဒီဟာကတော့တိုင်းထားရင်ဟုတ်ပါမလားအဲ့ဒါမျိုးပူရတာတွေအများကြီးမရှိတဲ့ပုဂ္ဂိုလ်ကလည်းပဲတို့သူတော်စင်များသူ့မှာမရှိပေမဲ့သူလည်းပဲပူရတာမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့ဆင်းရဲတဲ့ပုဂ္ဂိုလ်လည်းဒုက္ခမလွတ်ဘူးချမ်းသာတဲ့လူလည်းဒုက္ခလွတ်ရလားမလို့ဘူးအဲ့လိုဆိုတော့လူတွေရင်လားလို့ပြောရင်တို့သူတော်စင်များဟိုအပေါ်မှာရှိနေကြတဲ့ net တွေကိုကြည့်ရင်လည်းပဲသူတို့ဒုက္ခနဲ့သူတို့မရှိဘူးလားရှိအဲအဲ့ဒီ net ပြီမှာလည်းပဲ net သားလူကြတာနဲ့ net သမီးလူကြတာနဲ့ဒါမျိုးတွေမရှိဘူးလားရှိအဲသူတို့မှာလည်းပဲဒုက္ခတွေနဲ့အဲ့ဒါကြောင့်မို့ဒုက္ခဆိုတာ31ဘုံသားမှန်သမျှဒုက္ခလွတ်ရလားမလွတ်ဘူးအလုံးမှာသူ့ဒုက္ခကိုဒုက္ခတွေရှိနေကြတာအဲဒါပေမဲ့ဒုသူတော်စင်များကိုထင်နေတာကဒီတက်ပို့ပြီးတော့ချမ်းသာတဲ့ဘဝရရင်ကောင်းမယ်လို့အဲ့ဒါမျိုးတက်မှတ်တာကိုကိုဘဝလေးကိုတက်မှတ်တာဒါမှမဟုတ်ဒီတက်သာတဲ့ဘဝကိုတက်မှတ်တာကိုဘာတန်ရောစင်လို့ခေါ်လဲဘဝရာဂတန်ရောစင်ပြောကြည့်ပါဦးဘာလဲလဲအဲအဲ့လိုဆိုတော့ဘဝရာဂတန်ရောစင်ကိုကြည်လိုက်လို့ရှင်ရင်ဒုသူတော်စင်များတန်ရောစင်ဆိုတာတုတ်ထားတာနောင်ဖွဲ့ထားတာခြီးထားတာကိုဘာလို့ပြောလဲတန်ရောစင်အဲ့လိုဆိုတော့ဒုသူတော်စင်များမိမိရဲ့ခန္ဓာကိုယ်နဲ့ဘဝနဲ့ကိုဘာနဲ့ခြီးထားသလဲလို့ပြောရင်သူလည်းပဲတဏှာနဲ့ခြီးထားတာတဲ့ဘာနဲ့ခြီးထားတာဟဲ့တဏှာနဲ့ခြီးထားတာအဲ့ဒါကြောင့်မို့ဒုသူတော်စင်များနောက်ဘဝမရခြင်းလို့ဆင်းရဲလို့ဆိုပြီးတော့ကဲဒီဘဝတော့နော်ဆုံးပြီးတာပဲဆိုပြီးတော့ကဲဖြတ်တာကောင်းတယ်ဆိုပြီးတော့ဆင်းရဲလို့ကိုယ့်ကိုယ်ကိုတတ်သေးသွားတာတွေမရှိဘူးလားရှိအေးဆင်းရဲလို့တတ်သေးသွားဆိုဒုသူရစင်များဟိုတနေ့ကနော်နိုင်ငံတနိုင်ငံမှာဖြစ်တာဆိုရင်ဝိုင်းပြီးတော့ကယ်ဆယ်ကြမဲ့ပုံကိုယ်တွေကအသင့်စောင့်နေပေမဲ့နော်မကယ်ဆယ်နိုင်လိုက်ဘူးပေါ့အမျိုးသမီးတယောက်အဲသူတို့ကလမ်းဘေးမှာပဲဒီလိုနေကြရတာဆိုတော့သားလေးတယောက်လည်းပဲပါတော့နော်အဲ့ဒီသားလေးကိုပွေထားပြီးတော့အဲသူတို့တရာကြီးတစ်ခုရဲ့နဘေးလေးမှာထိုင်းနေတာเนาะထိုင်းနေတာအောက်မှာကြည့်လိုက်တော့လည်းပဲအမြင်ဟိုအောက်မှာကြည့်လိုက်တော့လည်းပဲအဝေးတည်းဆိုတော့ပေ300ကျော်လောက်ထိဖြစ်တာဆိုတော့အဲ့ဒီနန်းလေးမှာဒီတိုင်းပဲကိုကိုကိုတက်သေးတော့မှလို့အဲ့ဒါမျိုးသတင်းရတဲ့အခါကျတော့ကဲစည်ကြီးဖြစ်တဲ့ပုံကိုယ်တွေဝိုင်းပြီးတော့အဲ့ဒီနန်းကိုသွားကြတာအဲ့လိုခုံမချကြဘူးဝိုင်းပြီးတော့အဲ့ဒါမျိုးပြောတာကလေးလေးကိုလည်းအဲ့ဒါရင်ဝင်မှာပိုက်ထားပြီးတော့အတက်ပြောပြောရင်ပြောရင်နဲ့ပဲအမျိုးသမီးကထိုးချသွားလိုက်တာအဲ့ဒါသားလေးရောအဲသူရောနှစ်ယောက်ဆုံးသွားကြတို့သူတော်စင်များဘဝဒုက္ခအဲ့ဒါဆုံးသက်သွားတယ်လို့တော့မထင်လိုက်နဲ့အဆုံးသက်တာဟုတ်ရဲ့လားမဟုတ်ဘူးအဲအဲ့ဒါမျိုးဖြစ်သွားခြင်းသည်ကိုကိုကိုတက်သေးလိုက်ခြင်းသည်တို့သူတော်စင်များဆုံးသွားတယ်လို့မထင်လိုက်နဲ့အဲတကယ်တမ်းကတော့တကယ်ဆုံးညင်လို့ရှိရင်ဘဝကိုအဆုံးစီရင်ရမှာမဟုတ်ဘူးတဏှာကိုအဆုံးစီရင်ရမှာဘုစုကိုအဆုံးစီရင်တဏှာကိုအဆုံးစီရင်ဘဝတွေကိုတောင်းတနေတက်မှတ်နေဒီဘဝတွေကိုရအောင်ဖန်တီးနေတာဒီအဲ့ဒီတဏှာကဖန်တီးနေတာတဲ့ဘယ်ဟာကဖန်တီးနေတာတဏှာကဖန်တီးနေတာအဲ့ဒါကြောင့်မို့ဒုသူရစင်များဘဝအဆုံးသက်ခြင်းလို့ရှိရင်ဘဝကိုတော့အဆုံးသက်လို့မရဘူးဘာကိုအဆုံးသက်လိုက်မှရမှာလဲတဏှာကိုဘဝကိုတက်မှတ်နေတောင်းတနေတဲ့တဏှာကိုအဆုံးသက်လိုက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ဒုသူတော်စင်များတန်ရောစင်ဖြတ်ကြတဲ့အပိုင်းမှာအဖြတ်မမားဖို့လိုတာပေါ့ဟုတ်တယ်မို့လားအဖြတ်မားတယ်ဆိုရင်ဒုသူတော်စင်တို့မဟုတ်တာတွေလုံးမိပြီးတော့
เอ้ยที่ยกก็ตีตัวเลยเพราะว่าที่เราส่งแต่ตัวสุนักก็พบว่าที่งูตีพี่ยาเลยดูขารีเอ้ยขันซายาเลยดูขารีทำอยู่ริมสิวละสิเอ้ยเอร่าจอมบุตันโยเซนปนมิโยยาปนมิโยยาปัตตันโยเซนเนี่ยเลยกามารากะตันโยเซนภวารากะตันโยเซนปนมิโยแกนอกตะมิโยก็จารอปฏิกะตันโยเซนเนี่ยปัตตันโยเซนปฏิกะตันโยเซนตัวตุรเซนเนี่ยปฏิกะตันโยเซนจารอเบลูวาမျိုးเลยပြောเองตู้โกจารอเนาะอเมตโดธะโกပြောดาပါဘုပြောတာအမျက်ဒေါသကိုပြောတာတို့သူတော်စင်များတန်ရောစင်လို့ပြောလိုက်ရင်တခါတလေကျတော့အဲလူလူချင်းဖြစ်ကြတဲ့တန်ရောစင်လို့ဒီလိုထင်ကြတာပေါ့တကယ်တမ်းကတော့ဒေါသကလည်းတန်ရောစင်ပြောကြည့်ပါဒေါသကလည်းတန်ရောစင်အေးတန်ရောစင်ဆိုတဲ့ဇာကားကိုနားလေရတန်ရောစင်ဆိုတာဘာလို့တာလဲလေချီနောင်တာဘာလို့တာလဲချီနောင်တာเออหนองพွဲ့ดาวบาโลပြောเลยตันยอเซนเออฉี่ไล่ดาตုတ်ไล่ดาหนองพွဲ့ไล่ดาวบาได้เลยตันยอเซนเอลุဆိုတော့โลกมาโดธะเนี่ยเลยเวหนองพွဲ့จ่าดาดิရှိတယ်บาเนี่ยหนองพွဲ့โดธะเนี่ยหนองพွဲ့ไอ้นี่โดธะเนี่ยหนองพွဲ့ดาวบาตันบาตันยอเซนလို့ခေါ်လဲปฏิกะตันยอเซนပြောကြည့်ပါปฏิกะตันยอเซนเอ้ดอดาเนี่ยหนองพွဲ့ล่ะจ้ะတော့ดุตุรเซมยาเบลูรีหนองพွဲ့เลยပြောยินลูกเตี่ยวเนี่ยปะทะပြီးတော့ดอดาတွေဖြစ်ကြတဲ့အပိုင်းမှာดอดาဖြစ်ပုံလေးတွေကလည်းအမျိုးမျိုးရှိတယ်ဘယ်လိုดอดาတွေဖြစ်တယ်လဲပြောยินငါရဲ့မကောင်းညူအရင်တုန်းကလည်းလှုပ်ခဲ့ဘူးတယ်ငါရဲ့မကောင်းညူအခုလဲလှုပ်နေတဲ့ပုဂ္ဂိုလ်ငါရဲ့မကောင်းညူကိုနောင်လဲလှုပ်လေအောင်မယ်အဲ့ဒါဘာနဲ့หนองพွဲ့တာလဲโดธะเนี่ยหนองพွဲ့ล่ะပြောကြည့်ပါโดธะเนี่ยหนองพွဲ့ล่ะဒါမျိုးတွေမရှိဘူးล่ะเอ๊ะအဲ့ဒါကကိုเนี่ยပတ်သက်လို့နောက်တို့သူတော်စင်များကိုတွေမဟုတ်ဘူးပေါ့ကိုရဲ့ချစ်ရခင်ရတဲ့ပုဂ္ဂိုလ်တွေเนี่ยပတ်သက်ပြီးတော့လဲโดธะเนี่ยหนองพွဲ့တာတွေဖြစ်တတ်တယ်တဲ့ဘယ်လိုหนองพွဲ့တာလဲပြောတော့ငါမိတ်ဆွေရဲ့မကောင်းကျိုးကိုအရင်ကလည်းလုပ်ခဲ့ဘူးတယ်ပြောကြည့်ပါငါမိတ်ဆွေရဲ့မကောင်းကျိုးကိုအရင်ကလည်းလုပ်ခဲ့ဘူးတယ်ငါမိတ်ဆွေရဲ့မကောင်းညိုးကိုအခုလဲလှုပ်နေတယ်ငါမိတ်ဆွေရဲ့မကောင်းညိုးကိုနောင်လဲလှုပ်လေအောင်မယ်ဆိုအဲ့ဒါမျိုးဖြစ်နေအဲ့ဒီပုဂ္ဂိုလ်ကဘာနဲ့နှောင်ဖွဲ့နေတာလဲဒေါသနဲ့နှောင်ဖွဲ့တနည်းအားဖြင့်ပြောရင်ဘာတန်ရောစဉ်ဖြစ်နေတာလဲပဋိကတန်ရောစဉ်ဖြစ်နေတာတဲ့ဘာတန်ရောစဉ်ပဋိကတန်ရောစဉ်ဖြစ်နေတာကဲနောက်တစ်ခုကဘယ်လိုဒေါသနဲ့နှောင်ဖွဲ့တာလေးဖြစ်တတ်သေးလဲလို့ပြောရင်ငါယံသူရဲ့ကောင်းကျိုးကိုပြောကြည့်ပါငါယံသူရဲ့ကောင်းကျိုးကိုအရင်ကလည်းပဲလှုပ်ပေးခဲ့ဘူးတယ်အခုလည်းပဲလှုပ်ပေးနေတယ်နောင်လည်းပဲလှုပ်ပေးလိမ့်အောင်ပဲလို့အဲ့ဒါမျိုးလူတယောက်ပေါ်မှာဖြစ်နေတာလည်းပဲဘာနဲ့နှောင်ဖွဲ့တာလဲဒေါသနဲ့နှောင်ဖွဲ့တာပြောကြည့်ပါဘာနဲ့လဲဒေါသနဲ့နှောင်ဖွဲ့တာအေးတကယ်တမ်းကတော့ကိုကတခြားသူကတခြားပြောကြည့်ပါကိုကတခြားသူကတခြားအဲ့ဒီနှစ်ယောက်ကိုဆက်ဆက်သွားအောင်တို့သူတော်စင်များဘယ်သူနဲ့နှောင်ဖွဲ့တာဒေါသနဲ့နှောင်ဖွဲ့တာပြောကြည့်ပါအောင်ဗာနဲ့ဒေါသနဲ့နှောင်ဖွဲ့တာမကျင့်တဲ့ပုဂ္ဂိုလ်ပေါ်မှာနှောင်ဖွဲ့တာဒေါသနဲ့နှောင်ဖွဲ့တာအဲ့ဒါမျိုးဖြစ်တဲ့အခါကျတော့တို့သူတော်စင်များအဲ့ဒါမျိုးဒေါသဖြစ်လာတဲ့ပုဂ္ဂိုလ်ဟာပဋိကတန်ရောစင်နေကြီးလာတဲ့ပုဂ္ဂိုလ်ဟာတခါတလေအဖြတ်မှားပြီးတော့ဘယ်လိုဖြတ်တုံးဆိုတော့ငါရဲ့မကောင်းကျိုးကိုအရင်ကလည်းလှုပ်ခဲ့ဘူးတဲ့အခုလည်းလှုပ်နေတယ်နောင်လည်းလှုပ်လေအောင်မယ်ဒီလိုကောင်းတော့အရှင်မထားသင်ဘူးဆိုပြီးတော့ကိုယ့်ရဲ့ယံသူကိုသွားပြီးတော့တို့သူတော်စင်များရိုက်နှက်ပြစ်တာမျိုးတက်ဖြတ်ပြစ်တာမျိုးဒါမျိုးတွေမရှိဘူးလားရှိကဲအဲ့ဒါမျိုးလှုပ်လိုက်လို့ရှိရင်တို့သူတော်စင်များအဲ့ဒီတန်ရောစင်ပြတ်သွားတာဟုတ်ရဲ့လားမဟုတ်ဘူးအဲ့ဒါကတို့သူတော်စင်များအဖြတ်မှားနေတာနော်တကယ်တမ်းကတော့အဲ့ဒီလူကိုသွားပြီးတော့တက်ရဖြတ်ရမှာမဟုတ်ဘူးဘယ်ဟာကိုဖြည့်ရမှာလဲဘယ်ဟာကိုဖြည့်ရမှာလဲခုနတော့ကအဘောကတဏှာကိုဖြည့်ရမှာခုကြတော့ဒေါသကိုဖြည့်ရမှာဘာကိုဖြည့်ရဒေါသကိုဖြည့်ရပဋိကဆိုတာဒေါသကိုပြောတာပြောကြည့်ပါဦးဗါတယ်လေပဋိကဆိုတာဒေါသကိုပြောတာအဲအဲ့ဒါကြောင့်ကာမရာဂတန်ရောစင်ဆိုရင်တဏှာကိုဖြည့်ရမယ်ဘဝရာဂတန်ရောစင်ဆိုရင်ဘာကိုဖြည့်ရတဏှာကိုဖြည့်ရမယ်
ပဋိကတန်ရောစဉ်ဆိုရင်ဘာကိုဖြတ်ရမလဲဒေါသကိုဖြတ်ရအေးအဲ့ဒါကြောင့်မို့အပြက်ရှင်းမဲ့ဆိုပြီးတော့သူ့သွားပြီးရှင်းလို့မရဘူးသူ့သွားရှင်းလိုက်ရင်အဲ့ဒါကပိုရှုပ်ကုန်မှာမသေးကြဘူးလားသေးကြတယ်သွားပြီးတော့တတ်လိုက်ဖြတ်လိုက်ရင်ဒုသူရောစဉ်မြတ်ပြဿနာတွေတက်ပြီးတော့အဲအဖန်ခံရတာမျိုးချုပ်ကြတာမျိုးထောင်ကြတာမျိုးနောက်ဆက်တွဲတွေအများကြီးဖြစ်စရာအကြောင်းတွေမရှိဘူးလားရှိအဲ့ဒါကြောင့်မို့အပြက်ရှင်းရှင်းဆိုတဲ့ကဏ္ဍမှာတို့သူတော်စင်များမှားပြီးမရှင်းဖို့လိုတာပေါ့သူ့ကိုသွားရှင်းရမှာမဟုတ်ဘူးကို့မှာဖြစ်နေတဲ့ဒေါသကိုရှင်းထုတ်ရမယ်တဲ့အဲ့ဒါကြောင့်ပေါင်းရင်တို့သူတော်စင်များ၃ပါးရသွားတန်ရောစင်ဘယ်နှပါးရ၃ပါးရကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်ကဲနောက်တစ်ခုကကြတော့မာနတန်ရောစင်တဲ့ဘာတန်ရောစင်အေးမာနတန်ရောစင်ဆိုတို့သူရောစင်များမာနတန်ရောစင်ဆိုတာမာနကြီးတာကိုပြောတာဘာဝကြီးမာနကြီးတာကိုပြောတာတို့သူရောစင်များမာနနဲ့နော်နှောင်ဖွဲ့ထားတာတဲ့ဘာနဲ့နှောင်ဖွဲ့တာမာနနဲ့နှောင်ဖွဲ့ထားတာတို့သူရောစင်များမာနကြီးတယ်မာနကြီးတယ်ဆိုတာအဲခုဒီမှာကြည့်လိုက်ရင်မာနတန်ရောစင်ဆိုတာတက်ရိုက်ကမာနကိုပြောတာတဲ့ဘာကိုပြောတာမာနကိုပြောတာအဲ့လိုဆိုတော့လောကလူသားတွေကိုကြည့်ကြည့်လိုက်ရင်မာနလေးတွေတက်လာတာမရှိဘူးလားရှိအဲတခါတလေကျတော့မိဘမျိုးရိုးကနော်အဲချမ်းသာတဲ့မျိုးရိုးဖြစ်လို့မျိုးရိုးကိုအကြောင်းပြုပြီးတော့ဗာတက်လဲမာနတက်ကြတယ်အေးတခါတလေကျတော့စီးပွားဥစ္စာလေးအဆင်ပြေတာတွေမရှိဘူးလားရှိအဲ့ဒီစီးပွားဥစ္စာအဆင်ပြေမှုကိုအကြောင်းပြုပြီးတော့မာနတတာမျိုးတခါတလေကိုလုပ်ကင်စားတော့ရတဲ့လုပ်ငန်းကကောင်းတဲ့အတွက်ကြောင့်မို့လုပ်ငန်းနဲ့ပတ်သက်လို့မာနတတာမျိုးတခါတလေအတတ်ပညာလေးတွေကိုတတ်ထားလို့အဲ့ဒီအတတ်ပညာကိုအကြောင်းပြုပြီးတော့ဗာတတ်တယ်လေမာနတွေတတ်တတ်တယ်ဒါမျိုးတွေမရှိဘူးလားအဲအဲ့ဒါမျိုးမာနတွေတက်သွားအဲ့ဒါကိုဒုသူရောစင်များမာနတန်ရောစင်တဲ့ဘာတန်ရောစင်အေးမာနတန်ရောစင်ဆိုတော့အဲ့လိုဆိုတော့မာနဖြစ်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကကောင်းရင်လားမကောင်းအဲ့လိုဆိုတော့မာနတက်တာဒီပညာကြောင့်မို့လဲမာနတက်တဲ့တဲ့ဥစ္စာကြောင့်မို့လဲမာနတက်တဲ့တဲ့ယာရုအာနာကြောင့်မို့လဲအေးမာနတွေတက်တဲ့တဲ့အမျိုးကုံကြောင့်မို့လဲမာနတွေတက်တဲ့တဲ့ဆိုတော့ဒုသူရောစင်များအဲ့လိုဆိုတော့ပညာမသင်မဲနေရမှာဒီလိုဟုတ်ရလားမဟုတ်ဘူးပညာမသင်မဲနေရမှာလည်းမဟုတ်ဘူးစီးပွားအဲ့လိုဆိုရင်မရှာဘဲနဲ့ဒီတိုင်းနေရမှာလားဆိုတော့ဒါမျိုးလည်းပဲဟုတ်ရလားမဟုတ်ဘူးဒုသူရောစင်များယာရုတို့အာနာတို့ဒီလိုအဲလုပ်ငန်းမျိုးတွေကိုလက်မခံရဘူးလားဆိုတော့ဒီလိုလည်းပဲမဟုတ်ဘူးဒုသူရောစင်များအခုဖြစ်နေတာကအဲကိုယ်နဲ့ပညာရဲ့ကြာပြောကြည့်ပါကိုယ်နဲ့ပညာရဲ့ကြာဘာခံနေတာလဲမာနခံနေတာဟုတ်တယ်မို့လားအဲကိုနဲ့စီးပွားဥစ္စာရဲ့ကြာဘာခံနေတာလဲမာနခံနေတာကိုနဲ့ယာရုအာနာရဲ့ကြာဘာခံနေတာလဲမာနခံနေတာအဲအဲ့ဒီမာနကနေတုံ့နှောင်ပြစ်လိုက်တဲ့အတွက်ကြောင့်မို့မာနကြီးတယ်ဆိုတာဖြစ်ကုန်တာဟုတ်တယ်မို့လားအဲဒါကြောင့်မို့တို့သူတော်စင်များပညာမသင်ရမှလည်းမဟုတ်ဘူးဥစ္စာရှိအောင်မကြိုးစားဘဲနဲ့တို့သူတော်စင်တို့နေရမှာလဲမဟုတ်ဘူးယာရုအာနာကိုလက်မခံရမှာလဲမဟုတ်ဘူးအဲအဲ့ဓာတွေကိုတို့သူတော်စင်များရှိလာရင်မာနမတက်အောင်ဘယ်ဟာကိုဖြတ်ပြရမှာလဲမာနကိုဖြတ်ပြရမယ်ဘာကိုဖြတ်ရမယ်မာနကိုဖြတ်ပြရအဲအဲ့ဒါကြောင့်မို့မာနတန်ရောစင်တွေဖြစ်လာပြီဆိုရင်လည်းပဲတို့သူတော်စင်များသူရောကိုရောဒုက္ခတွေမရောက်ဘူးလားရောက်တယ်အဲအဲ့ဒါကြောင့်မာနတန်ရောစင်ကိုရှာရင်ကိုကလည်းမာနမဟုတ်ဘူးကိုဘက်ကပညာကလည်းမာနမဟုတ်ဘူးဥစ္စာကလည်းမာနမဟုတ်ဘူးယာရုအာနာကလည်းမာနမဟုတ်ဘူးမာနလေးကဘယ်ရရှိကြားကရှိနေတာဟုတ်တယ်မို့လားအဲ့ဒီကြားမှာရှိနေတဲ့မာနလေးကိုတို့သူရောစင်များဖြုတ်နိုင်အောင်ကြိုးစားဖို့ပယ်နိုင်အောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒီမာနကိုပယ်နိုင်မှုကြတော့တရားလေးတွေတက်နေသမျှလုပ်ပေးဖို့လိုတယ်တရားမလုပ်ဘဲနဲ့မာနကကျိုးရလားမကျိုးအဲဒါကြောင့်မို့မာနတန်ရောစင်နဲ့ဘာတန်ရောစင်မာနတန်ရောစင်ကဲပေါင်းတော့ဘယ်နှမျိုးရလေးမျိုးရကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်မာနတန်ရောစင်ဘယ်နှမျိုးကဲလေးမျိုးရတော့ကဲနောက်တစ်မျိုးကကြတော့ဒိဋ္ဌိတန်ရောစင်တဲ့
ပါတယ်လေဒိဋ္ဌိတန်ရောစဉ်အဲဒိဋ္ဌိတန်ရောစဉ်ဆိုတာကြတော့တို့သူတော်စင်များအမြင်အယူလွဲနေတာကိုပြောတာတဲ့ဘာကိုပြောတာအမြင်အယူလွဲနေတာကိုပြောတာအမြင်အယူလွဲတာကနေပြီးတော့နှောင်ဖွဲ့ထားတာပြောကြည့်ပါအမြင်အယူလွဲတာကနေပြီးတော့နှောင်ဖွဲ့ထားတာအေးအမြင်အယူလွဲတယ်ဆိုတာကဥပမာအဖြစ်ကြည့်လူတွေနဲ့ပတ်သက်ပြီးတော့တို့သူတော်စင်များလူတယောက်သေးဆုံးသွားလို့ရှင်ရင်ကဲတချို့ကယူဆကြတာရှိတယ်ဒီသေးဆုံးသွားတဲ့ပုဂ္ဂိုလ်ဟာရုပ်ခန္ဓာကသေသွားပြီးတော့ဝိညာဉ်လေးကထွက်သွားတာပြောကြည့်ပါဦးရုပ်ခန္ဓာကသေဆုံးသွားပြီးတော့အဲအဲ့ဒီခန္ဓာတွေကဘာလေးထွက်သွားတာဝိညာဉ်လေးထွက်သွားတာအသက်လေးလက်ပြကောင်လေးဝိညာဉ်ကောင်လေးအပြင်ကိုထွက်သွားပြီးတော့ဘဝတန္တရာခရီးလဲတယ်လို့ဒီလိုယူကြတာတွေမြင်ကြတာတွေမရှိဘူးလားရှိအဲအဲ့ဒါမျိုးမြင်ချင်းယူချင်းတွေလွဲသလားမလွဲဘူးလားလွဲတယ်အဲအဲ့ဒါမျိုးလွဲနေတာကိုဒိဋ္ဌိလွဲနေတာကိုဗာလဲဒိဋ္ဌိအဲလွဲနေတာလေးကဒိဋ္ဌိတဲ့တချို့ကြတော့လေဒီဘဝသေဆုံးသွားရင်ဘဝဟာတဘဝပဲနောက်ဘဝဆိုတာလည်းမရှိဘူးနောက်ဘဝတန္တရာလဲတယ်ဆိုတာမရှိဘူးလူဘဝဆိုတာတဘဝပြီးရင်ပြီးပြီလို့အဲ့ဒါမျိုးယူထားရင်လဲပဲလွဲသလားမလွဲဘူးလားလွဲတယ်အဲ့ဒါမျိုးလွဲတာကိုဘာလို့ခေါ်လဲဒိဋ္ဌိအဲအဲ့ဒါကြောင့်မို့တို့သူတော်စင်များအဲ့ဒါကိုဒိဋ္ဌိတန်ရောစဉ်တဲ့ဘာတန်ရောစဉ်ဒိဋ္ဌိတန်ရောစဉ်အမြင်အယူလွဲနေတဲ့တန်ရောစဉ်ပြောကြည့်ပါအမြင်အယူလွဲနေတဲ့တန်ရောစဉ်အဲ့လို့ဆိုတော့အမြင်ယူလွဲတယ်ဆိုတာကအဲကိုကိုပြောတာလားဆိုတော့ကိုကလည်းတန်ရောစဉ်မဟုတ်ဘူးအဲတစ်ဖက်မှာရှိနေတဲ့ဝိညာဉ်လေးသွားပြီးတော့လည်းပဲသူ့ကိုတန်ရောစဉ်လို့ပြောလို့ရရလားမရဘူးကိုကလည်းတန်ရောစဉ်မဟုတ်ဘူးထွက်သွားတယ်လို့သူပြောတဲ့ဝိညာဉ်လေးကလည်းတန်ရောစဉ်မဟုတ်ဘူးတန်ရောစဉ်ကဘာလဲလို့ပြောရင်ကိုနဲ့အဲ့ဒီဝိညာဉ်လေးရဲ့ကြားမှာရှိနေတဲ့ဒိဋ္ဌိကိုပြောတာတဲ့ဘာလို့ပြောတာအဲဒိဋ္ဌိဆိုတာအမြင်အယူလွဲမှားခြင်းပြောကြည့်ပါအမြင်အယူလွဲမှားခြင်းအဲ့ဒီအမြင်အယူလွဲမှားနေတာလေးကနေပြီးတော့နှောင်ဖွဲ့ထားလိုက်တဲ့အခါအဲ့ဒီပုဂ္ဂိုလ်အဲ့ဒီတည်းကလွတ်နိုင်သေးလားမလွတ်နိုင်တော့ဘူးအမှားထဲမှာနေတဲ့ပုဂ္ဂိုလ်ဒီအမှန်လန်းကိုရှောက်တာမဟုတ်တဲ့အတွက်ကြောင့်မို့လွတ်မြောက်မှုရနိုင်ရလားမရနိုင်တော့အဲအဲ့ဒါမျိုးမရနိုင်အောင်နှောင်ဖွဲ့ထားတာကိုဒိဋ္ဌိတန်ရောစဉ်ပြောကြည့်ပါဒိဋ္ဌိတန်ရောစဉ်အဲအဲ့ဒါကြောင့်မို့ဒိဋ္ဌိတန်ရောစဉ်ကိုတို့သူတော်စင်များပယ်ပြစ်မယ်ဆိုလို့ရှင်ဖြတ်ပြစ်မယ်ဆိုရင်ကိုကိုကိုလှုပ်ကြံပြစ်ရမှာဟုတ်ရဲ့လားမဟုတ်ဘူးအေးတစ်ဖက်ကအယူဝါဒကိုသွားပြီးတော့အခြေတင်နဲ့တွန်းပြောရမှာလဲမဟုတ်ဘူးဘယ်ဟာကိုပယ်တတ်ပြရဒိဋ္ဌိလေးကိုပယ်တတ်ရမှာအမြင်အယူလွဲနေတဲ့ဒိဋ္ဌိလေးကိုပယ်တတ်ရပြောကြည့်ပါအမြင်အယူလွဲနေတဲ့ဒိဋ္ဌိလေးကိုပယ်တတ်ရမှာအဲ့ဒါကိုဒိဋ္ဌိတန်ရောစဉ်ဘာတန်ရောစဉ်ကဲအဲ့လိုဆိုတော့ပေါင်းရင်ဘယ်နှပါးရ၅ပါးရပြောကြည့်ပါဦးဘာတွေလဲကာမရာဂတန်ရောစဉ်ဘဝရာဂတန်ရောစဉ်ပဋိဃတန်ရောစဉ်မာနတန်ရောစဉ်ဒိဋ္ဌိတန်ရောစဉ်ပေါင်းရင်ဘယ်နှမျိုးအဲအဲ့ဒီပြောပြခဲ့တဲ့ခုတန်ရောစဉ်တွေကိုဖြတ်ချင်နေဆိုရင်ကာမရာဂတန်ရောစဉ်ကဘာကိုဖြတ်ရမလဲတဏ္ဍာကိုဖြတ်ရဘဝရာဂတန်ရောစဉ်ကလည်းဘာကိုဖြတ်ရမလဲတဏ္ဍာကိုပဲဖြတ်ရမယ်ပဋိကတန်ရောစဉ်ကဘာကိုဖြတ်ရဒေါသကိုပဲဖြတ်ရမယ်မာနတန်ရောစဉ်ကဘာကိုဖြတ်ရမလဲမာနကိုဖြတ်ရမယ်ဒိဋ္ဌိတန်ရောစဉ်ကဘာကိုဖြတ်ရမလဲဒိဋ္ဌိကိုဖြတ်ရအမြင်ယူလွဲနေတာကိုတဲ့ဖို့လိုသလားမလိုဘူးလားအမြင်ယူမတည့်မချင်းတို့သူတော်စင်များအဲ့ဒီတန်ရောစင်ကလွတ်ဖို့လွဲရလားမလွဲဘူးအဲအဲ့ဒါကြောင့်မို့အဲ့ဒါကိုဒိဋ္ဌိတန်ရောစင်တဲ့ကဲပြီးသွားတဲ့အခါကျတော့သီလဗတ္တပရမာသတန်ရောစင်တဲ့ပြောကြည့်ပါသီလဗတ္တပရမာသတန်ရောစင်အဲသီလဗတ္တပရမာသတန်ရောစင်ဆိုတာကြတော့အကျင့်နေမှားနေတာတဲ့ပြောကြည့်ပါအကျင့်နေမှားနေတို့သူတော်စင်များအကျင့်နေမာနေတာဆိုတာကဥပမာအားဖြင့်နော်အဲခွေးလိုနေပြီးတော့ခွေးလိုကျင့်ခြင်းသည်ဘဝနော်ဒါ
လွတ်မြောက်မှုကိုရနိုင်တယ်နော်အဲနွားလိုနေပြီးတော့ကျင့်ခြင်းသည်ဘဝလွတ်မြောက်မှုကိုရနိုင်တယ်တိရိစ္ဆာန်များလိုနေပြီးတော့ဘဝလွတ်မြောက်မှုကိုရတယ်ဆိုရင်ကဲအဲ့ဒီအယူဆအဲ့ဒီအကျင့်ဟာမှန်နိုင်သေးလားမမှန်နိုင်ဘူးတို့သူတော်စင်များဗုဒ္ဓရဲ့လက်ထက်ကအမြင်ယူလွဲကြတဲ့နော်ပုဂ္ဂိုလ်များရှိတယ်အမြင်ယူလွဲကြတဲ့ကဏ္ဍဘာရင်းနဲ့ပတ်သက်ပြီးတော့အမြင်ယူတွေသွားပြီးတော့နော်လွဲတာတွေရှိလဲလို့ပြောလို့ရှိရင်တရိစ္ဆာန်တဲ့လူနဲ့ရှင်ကြည့်ကြတာဥပမာဖြင့်သူကတော့ဘာကိုအားကြတော့ဆိုခွေးကိုလူကအားကြပြောကြည့်ပါဦးခွေးကိုလူကအားကြအေးတမန်ငါရှင်ငါသာကြည့်လို့ရှိရင်ခွေးနဲ့လူနဲ့တို့သူတော်စင်များဘဝနေထိုင်တာကြည့်လို့ရှိရင်နော်ကဲဘဇူကချိုးကြံတယ်လို့ဖြစ်နေတော့ဆိုခွေးကချိုးကြံတယ်လို့ဖြစ်နေတယ်တို့သူတော်စင်များခွေးတွေကိုသွားပြီးတော့ကြည့်ရင်တခန္ဓနာအဆောက်အဦတွေစောက်တာရှိလားအေးတခန္ဓနာစောက်ပြီးတော့နေတာမရှိဘူးတွေ့တဲ့နမ်းမှာနေလိုက်တယ်တွေ့တဲ့နမ်းမှာအိတ်လိုက်တယ်တွေ့တဲ့နမ်းမှာစားလိုက်တယ်တမန်အပြင်ကြည့်ရင်သူတို့ဘဝကလွတ်လပ်နေတယ်လို့ပေါ်ပါနေတယ်လို့ချူးကြံမှုရှိတယ်လို့လို့လောဘမရှိတယ်လို့လို့တဏှာမရှိတယ်လို့လို့ဖြစ်နေတာမတွေ့ရဘူးလားတွေ့ရအေးအဲ့ဒါကိုလူဖြစ်တဲ့ပုဂ္ဂိုလ်ကသွားကြည့်ပြီးတော့ဟာသူတို့ဘဝကတတော်ကိုလွတ်လပ်တဲ့ဘဝသူတို့ရဲ့ဘဝကတတော်ကိုအဲရှိတဲ့ပစ္စည်းနဲ့ရောင်ရဲပြီးတော့နေနိုင်တယ်စတော့ပြီးသွားရင်လည်းဘာမှယူသွားတာမရှိဘူးဒီနားမှာဘလောက်ပဲကောင်းတာရှိနေရှိနေသူ့ရဲ့ဘိုက်ဝသွားရင်ထားသွားပြီးတော့အဲဘာကုမတန်ရောစင်မရှိဘူးသူစားတဲ့ခွက်ကိုလည်းပဲတန်ရောစင်ရှိရလားစပြီးသွားလို့ရှိရင်ထားပစ်ခဲ့တာတွေမရှိဘူးလားအဲလူသားမှာသွားပြီးတော့ကြည်လိုက်လို့ရှင်တို့သူတော်စင်များစားတော့ပြီးသွားရင်ပူရာလေးပြန်သိမ့်ထားတာကြီးမရှိဘူးလားဒါကတော့နှက်ပြန်အတွက်ဒါကတော့နောက်ရက်အတွက်နဲ့အဲ့ဒါမျိုးဖြစ်ကြတော့တို့သူတော်စင်များလောဘတဏှာကိုတတိဆန်ကခွေးကတတ်နိုင်ပြီလူကမတတ်နိုင်တယ်လို့ဖြစ်နေတာမတွေ့ရဘူးလားအဲအဲ့ဒါမျိုးဖြစ်ပြီးတော့လူကနေပြီးတော့ခွေးကိုအားကြပြီးတော့ခွေးအကျင့်ကိုအကုန်လိုက်ကျင်တာရှိတဲ့အိမ်ရှိတဲ့စည်းစိမ်ကိုအကုန်စွန့်နော်အဲခွေးကအဝိဇ္ဇာမဝိရင်သူလည်းပဲအဝိဇ္ဇာမဝိတော့ဘူးအဲခွေးစားတယ်လို့ပဲအဲလိုက်ပြီးတော့စားတယ်ခွေးနေတယ်လို့ပဲလိုက်ပြီးတော့နေတယ်ကဲတို့သူတော်စင်များအဲ့ဒါမျိုးခွေးနဲ့တူအောင်ကျင့်ရင်သူ့ရဲ့ပန်းတိုင်ဟာဘသူနဲ့တူရင်ပြီးသွားမှာလဲခွေးနဲ့တူရင်ပြီးသွားမှာတရားရုတရားမြတ်ရသွားတာဟုတ်ရဲ့လားအဲအဲ့ဒါမျိုးတို့သူတော်စင်များမှမှယွင်ယွင်ဖြစ်နေတာတွေကိုသီလပဒပရာမာသတဲ့ဗါတယ်လေသီလပဒပရာမာသတန်ရောစင်ပြောကြည့်ပါဦးအဲသီလပဒပရာမာသတန်ရောစင်အခုချိန်ထိတို့သူတော်စင်များအိန္ဒိယနိုင်ငံမှာเนาะကျင့်သုံးကြတဲ့စနစ်ရှိတယ်အဲ့ဒါကဗါရီလုတ်တုံးဆိုရင်လူသားဖြစ်ကြတဲ့ပုဂ္ဂိုလ်ကနေကြထိုင်ကြတဲ့အခိုက်အတန့်မကောင်းမှုတွေဖြစ်ထားလို့ရှိရင်လူမအညစ်အကြေးတွေရှိနေတယ်လို့သူတို့ကလက်ခံကြတယ်။အဲ့ဒီအညစ်အကြေးကိုအိန္ဒိယနိုင်ငံကပုဂ္ဂိုလ်တွေကဘယ်တဲသွားပြီးတော့ဆေးကြလဲပြောတော့ဂင်္ဂါမြစ်ထဲကိုသွားဆေးကြတယ်ဘယ်မြစ်ထဲ။အဲဂင်္ဂါမြစ်ထဲကိုသွားပြီးတော့ဆေးကြတာဂင်္ဂါမြစ်ထဲကိုသွားပြီးတော့เนาะရေချိုးကြတယ်။အဲတခါတလေကျတော့သိပ်အေးနေတဲ့အချိန်မှာသွားပြီးတော့အဲ့ဒါမျိုးအေးထဲမှာသွားပြီးအေးတဲ့ထဲမှာသွားပြီးအေးခံနိုင်ပြီးတော့တန့်ရှင်းလို့ရှင်ပူပြီးတော့တောင်းတို့ရဲ့အညစ်အကြေးတွေတန့်ရှင်းတယ်ပေါ့လောဘဒေါသတွေတန့်ရှင်းတယ်အဲ့ဒါမျိုးဖြစ်ပြီးတော့ရေချိုးကြတဲ့အချိန်ကာလဆိုတော့အခုချိန်ထိကျင်းပါတာရှိတယ်တို့သူတော်စင်များအဲ့ဒါမျိုးရေချိုးလိုက်လို့ရှင်ကဲခန္ဓာကိုယ်ရဲ့အညစ်အကြေးရှင်းသွားတာလားစိတ်ရဲ့အညစ်အကြေးရှင်းသွားတာလားခန္ဓာကိုယ်ရဲ့အညစ်အကြေးပဲရှင်းလိမ့်မယ်ဒုသူတော်စင်တို့ရဲ့လောဘဒေါသကိုရေချိုးရှင်းလို့ရရလားအဲအဲ့ဒါမျိုးဒုသူတော်စင်များအလွဲလွဲအချော်ချော်မှားယွင်းနေတဲ့တန်ရောစင်မျိုးကိုသီလပဒပရာမာသတန်ရောစင်နဲ့ပြောကြည့်ပါသီလပဒပရာမာသတန်ရောစင်အေးအဲ့ဒီတန်ရောစင်ကလည်းပဲအဘိဓမ္မာအလိုနဲ့ဆိုရင်ဘာကိုသွားပြီးယူလဲပြောတော့ဒိဋ္ဌိကိုပဲယူတယ်ဘာကိုပဲယူတာဒိဋ္ဌိကိုပဲယူတာအမြင်အယူလွဲမှားမှုပြောကြည့်ပါအမြင်အယူလွဲမှားမှုအဲဘယ်လိုလေးလွဲသွားလဲလို့ပြောတော့ခွေးလူနေလို့ရှင်ရင်အဲ့ဒီပုဂ္ဂိုလ်ဟာအဲတန်တရာကလွတ်နိုင်တယ်စင်ကြယ်နိုင်တယ်လို့လွဲသွားတာမရှိဘူးလားရှိကဲအဲ့ဒီမှာသွားပြီးတော့ကြည်လိုက်လို့ရှင်လည်းပဲတို့သူတော်စင်များကိုကိုကိုပဲတက်ရမှာလဲမဟုတ်ဘူးခွေးသွားပြီးတော့တက်ရမှာလဲပဲမဟုတ်ဘူး
တို့သူတော်စင်တို့ပယ်တက်ရမှာကဘယ်ရာလေးကိုပယ်တက်ရဒိဋ္ဌိလေးကိုပယ်တက်ရအမြင်ယူလွဲနေတာလေးကိုမှန်အောင်လုပ်ရမှာဟုတ်တယ်မို့လားအဲအဲ့ဒါကြောင့်တန်ရောစင်တန်ရောစင်ဆိုတဲ့အပိုင်းမှာဖြတ်တာတွေမမားဖို့လိုတာပေါ့ဟုတ်တယ်မို့လားကဲအဲ့လိုဆိုတော့စုပေါင်းရင်ဘယ်နှစ်ပါးရဘယ်နှစ်ပါးလဲကဲပြောကြည့်ပါဦးပါရည်တယ်လေကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်မာနတန်ရောစင်ဒိဋ္ဌိတန်ရောစင်သီလဗဒပရာမာသတန်ရောစင်တဲ့ပေါင်းရင်6ပါးကဲနောက်တစ်ခုကကြတော့ဝိစီကိစ္စတန်ရောစင်တဲ့ပြောကြည့်ပါဝိစီကိစ္စတန်ရောစင်အဲဝိစီကိစ္စတန်ရောစင်ဆိုတာကြတော့ယုံမာတန်တရာဖြစ်တာတဲ့ဘာဖြစ်တာအဲယုံမာတန်တရာဖြစ်တာတို့သူတော်စင်များယုံမာတန်တရာဖြစ်မှုနဲ့နှောင်ဖွဲ့ထားတာတဲ့အဲ့ဒါမျိုးယုံမာတန်တရာဖြစ်မှုနဲ့နှောင်ဖွဲ့ထားရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာဒီဘဝကနေလွတ်နိုင်သေးလားမလွတ်နိုင်တော့တန်တရာကလွတ်နိုင်သေးလားမလွတ်နိုင်တော့အဲအဲ့လိုဆိုတော့ယုံမာတန်တရာဆိုဘေပေါ်ဒီမှာသူကတန်တရာဖြစ်တာလေလို့ပြောရင်ဖရာအပေါ်မှာတန်တရာဖြစ်တယ်ဘဇုပေါ်မှာအဲဖရာပေါ်မှာတန်တရာဖြစ်ပြီးတော့ဖရာရှင်ကိုရောမြတ်လောကပွင့်တာဟိုရောဟိုရလားနောက်တရားပေါ်မှာတန်တရာဖြစ်တရားနဲ့ပတ်သက်ပြီးတော့ကျင့်သုံးရင်တန်တရာတကယ်လွတ်ရလားနောက်တန်ဃာနဲ့ပတ်သက်ပြီးတော့လေတန်တရာဖြစ်တန်ဃာဆိုတာတကယ်ရှိရလားတကယ်ရောဟုတ်ရလားရှိဘဝနောက်ဘဝနဲ့ပတ်သက်ပြီးတော့လေတန်တရာဖြစ်တယ်ရှိဘဝဆိုတာတကယ်ရောရှိရလားနောက်ဘဝဆိုတာတကယ်ရောရှိရလားအဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့တန်တရာဖြစ်တယ်ကဲနောက်တစ်ခုကပဋိစ္စသမုပ္ပါဒ်တရားမျိုးဆိုအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတာဟုတ်ရောဟုတ်ရလားပေါ့အဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့တို့သူတော်စင်များယုံမာတန်တရာဖြစ်တာတွေမရှိဘူးလားရှိတယ်အဲ့ဒါကိုဗာတန်ရောစင်လို့ခေါ်လဲဝိစီကိစ္စတန်ရောစင်ပြောကြည့်ပါဝိစီကိစ္စတန်ရောစင်မြန်မာလူမှတ်သားထားရင်တော့ယုံမာတန်တရာဖြစ်တဲ့တန်ရောစင်ပြောကြည့်ပါယုံမာတန်တရာဖြစ်တဲ့တန်ရောစင်အဲဘယ်ပေါ်ဒီမှာတော့ဆိုတော့ဖရာပေါ်မှာတရားပေါ်မှာတန်ဃာပေါ်မှာရှိဘဝနောက်ဘဝနဲ့ပတ်သက်တဲ့အပေါ်မှာကြောင်းကျိုးဆက်နေရမှာအပေါ်မှာတန်တရာဖြစ်တာတွေမရှိဘူးလားရှိအေးအဲ့ဒီမှာကြည့်လိုက်လို့ရှင်တန်တရာဖြစ်တဲ့ကိုယ်ကလည်းတန်ရောစင်မဟုတ်ဘူးဘုဘကတန်တရာအဖြစ်ခံရတယ်တို့သူတော်စင်များဖရာတို့တရားတို့တန်ဃာတို့ကလည်းတန်ရောစင်ဟုတ်ရဲ့လားမဟုတ်ဘူးဘယ်ဟာလေးကတန်ရောစင်လို့ဆိုတော့အဲ့ဒီကြားမှာရှိနေတဲ့တန်တရာစိတ်ပါစိတ်လေတန်တရာစိတ်အဲအဲ့ဒီတန်တရာစိတ်ကိုပယ်တတ်ရမှာနော်တို့သူတော်စင်တို့ကိုယ်ကိုတတ်ရမှာလဲမဟုတ်ဘူးဘုဘကဟာတွေကိုသွားတတ်ရမှာလဲမဟုတ်ဘူးဘယ်ဟာကိုတတ်ရမှာလဲအဲတန်တရာစိတ်စာပေတိုင်းပြောရင်တော့ဝိစီကိစ္စလေးကိုတတ်ရမှာတဲ့ဘာကိုတတ်ရဝိစီကိစ္စလေးကိုတတ်ရကဲအဲ့လိုဆိုတော့စုပေါင်းရင်ဘယ်နှပါးရသွားဟဲ့ခုနှစ်ပါးရပြောကြည့်ပါဦးကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်မာနတန်ရောစင်ဒိဋ္ဌိတန်ရောစင်သီလဗဒပရာမာသတန်ရောစင်ဝိစီကိစ္စတန်ရောစင်ပေါင်းရင်ခုနှစ်ပါးကဲနောက်တစ်ခုကကြတော့အိတ်တာတန်ရောစင်နဲ့ပြောကြည့်ပါအိတ်တာတန်ရောစင်အဲအိတ်တာဆိုတာမနာလိုတာကိုပြောတာတဲ့ဘာကိုပြောတာမနာလိုတာကိုပြောတာအဲတို့သူတော်စင်များသူတော်ဘာရဲ့ပစ္စည်းဥစ္စာနဲ့ပတ်သက်လို့အဲသူတော်ဘာကိုအများကနေပြီးတော့နော်အဲအလေးထားကြတယ်အယူအသေးပြုကြတယ်မျက်နှိုးကြတယ်တန်ဖိုးထားကြတယ်ရှစ်ခိုးကြတယ်အဲ့ဓာတွေကိုကြည့်ပြီးတော့ကိုကမကြည့်နိုင်မမြင်နိုင်ဖြစ်တာဒါမျိုးတွေမရှိဘူးလားအဲသူတို့ဘာကြည်ပွားသွားတယ်တိုးတက်သွားတယ်အောင်မြင်သွားတယ်အဲ့ဓာကိုကြည့်ပြီးတော့ကိုကမကြည့်နိုင်မမြင်နိုင်ဖြစ်တာကိုမနာလိုတာလို့ခေါ်တာတဲ့ဘာဖြစ်တာလဲလေမနာလိုတာကဲအဲ့ဒီမှာကြည့်လိုက်လို့ရှိရင်လည်းပဲတို့သူတော်စင်များနော်ဒီမနာလိုတဲ့စိတ်လေးရလဲကြောက်เสียရမကောင်းဘူးလားကောင်းတယ်ကဲအဲ့လိုဆိုတော့တန်ရောစင်လို့ခေါ်ကြတဲ့အပိုင်းမှာကိုကလည်းတန်ရောစင်မဟုတ်ဘူးဘုဘကရှိနေတဲ့အရာကလည်းတန်ရောစင်မဟုတ်ဘူးအဲ့ဒီကြားမှာပါလေးရှိုံဆိုအိတ်တာလေးရှိတယ်တဲ့ပါလေးရှိတယ်အိတ်တာလေးရှိတယ်အဲ့ဒီအိတ်တာလေးကိုတို့သူတော်စင်များပယ်တတ်ဖို့ပယ်ဖြတ်ဖို့လိုသလားမလိုဘူးလားလိုတယ်
เอ๊ะอะไรอย่างพวกมาจีนเนี่ยลูกฮุบก็ตุรบารีกันอีบีรอเอ๊ะตะคุกุเลิกจ้าลูกตุนน้ำมาแกวายวายเลยนี่จ้าเลยอาบีจ้าเลยโยเดบิวจ้าเลยอะไรมีผิดนี่ลูกดูตัวเสมียตู้กูตัวบีรอทุกข์บีอามาอุตัยามาลากูมาชินี่เลยไอ้ดาวอุตัยามาลาไอ้ดาวอุตัยามาตุรบัตัยามาเฮียละมาบูอะไรจะมูดูตัวเสมียตันโยเซนอภิษมามาบูตันโยเซนอัตตามาบูเอ้ยอะไรจะมูมันมังกังกันลันยงเจลีรียาบูดูตลาดมันเลวละเลวเลยอะไรกูไอ้ตาตันโยเซนบาร์เล่ไอ้ตาตันโยเซนเกปาวโนปันนาปายะสิบายะเกนาวดะบากะจะรอมิสริยะตันโยเซนเนี่ยเยอะจีบามิสริยะตันโยเซนเอมิสริยะตันโยเซนสุราจะรอโดตุรอเซนเมียวนตูราโหเปียวดาบาลุดาวนตูราโหเปียวดาเนาะกูยะดะลุตุรบายะตวามาสูราเนาะกูฉันดะดะลุตุรบาฉันดะลามาโหสูราดาမျိုးริไม่ศีอูล่ะကိုယ်ပညာတက်တယ်လို့သူတို့ဘာတက်လာမှာဘူးစူးတာဒါမျိုးတွေမရှိဘူးလားရှိအဲအဲ့လိုမျိုးဖြစ်ပြီးတော့တို့သူတော်စင်များကို့မှာအတိလေးရှိနေအဲ့ဒီအတိကိုသူပြောမပြနိုင်ဘူးတယောက်ကလာမေးရင်တောင်မှတိရက်နဲ့ပြောမပြနိုင်ကိုကပြောပြလိုက်ရင် तू တိသွားလိမ့်မယ် तू တိရင်ငါနဲ့ဒန်းတူသွားလိမ့်မယ်ဒါမျိုးဖြစ်ကြတာတွေမရှိဘူးလားအဲကိုကြတော့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့သူတို့ဘာကအဲ့လိုမျိုးလှုပ်လာရင်ဒုက္ခအမျိုးမျိုးပေးပြီးဖြစ်စည်းတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်မို့မစ္စရိယကလည်းကြောက်เสียမကောင်းဘူးလားကောင်းတယ်အေးမစ္စရိယကအများသိတဲ့အတိုင်းအာဝတ္တမစ္စရိယဆိုနေရာထိုင်ခြင်းနဲ့ပတ်သက်လို့ဝန်တူရာကုလမစ္စရိယဆိုရင်အပေါင်းအသင်းမိတ်ဆွေနဲ့ပတ်သက်ပြီးတော့ဝန်တူရာလာဘမစ္စရိယဆိုတာပစ္စည်းဥစ္စာရရှိမှုနဲ့ပတ်သက်ပြီးတော့ဝန်တူရာဒါမျိုးတွေမရှိဘူးလားအဲ့နောက်ဝဏမစ္စရိယဆိုတာဂုံတရင်ကြော်စောတာမျိုးတို့ရုပ်ရည်လှပတာမျိုးတို့အဲ့ဒါတွေနဲ့ပတ်သက်လို့ဝန်တူရာဓမ္မမစ္စရိယဆိုတာအတိတရားနဲ့ပတ်သက်လို့ကိုသိထားတာကိုသူတို့ဘာပြောမပြနိုင်တာအဲ့ဒါကိုဓမ္မမစ္စရိယတဲ့တို့သူတော်စင်များမစ္စရိယစိတ်ကလည်းကြောက်เสียမကောင်းလားကောင်းတယ်အဲအဲ့ဒီမစ္စရိယကတို့သူတော်စင်များအဲ့လိုဆိုတော့ဒီနေရာလေးမှာကြည့်ရင်ပစ္စည်းဥစ္စာတွေမရှိရမှာလည်းပဲမဟုတ်ဘူးမိတ်ဆွေအပေါင်းအသင်းတွေမရှိရမှာလည်းပဲမဟုတ်ဘူးတခါတလေကျတော့လွဲချော့ပြီးတော့အာဒီပစ္စည်းတွေရှိနေလို့ငါဓာမျိုးတွေဖြစ်နေတာဆိုပစ္စည်းသွားပြီးစွန့်လိုက်ုံနဲ့ရရလားမရဘူးပစ္စည်းကိုစွန့်ရမှာလည်းပဲမဟုတ်ဘူးဒုသူတော်စင်တို့ကုလမစ္စရိယဆိုရင်မိတ်ဆွေအပေါင်းအသင်းကိုစွန့်ရမှာဟုတ်ရလားမဟုတ်ဘူးအဲလာဘမစ္စရိယဆိုတော့အဲ့ဒီရရှိထားတဲ့ပစ္စည်းတွေစွန့်ခိုင်းတာဒီလိုလည်းပဲမဟုတ်ဘူးအဲဝဏမစ္စရိယဆိုတာဂုံတရင်ကြော်စုံမှုတွေရှိနေလို့ဂုံတရင်ကြော်စုံမှုမရှိအောင်ငါနေပြမယ်ဆိုဒီလိုနေရမှာလည်းဟုတ်ရလားမဟုတ်ဘူးအဲကိုအတိတရားကိုကဲငါစီသိနေလို့သာငါလာမေးနေကြတာနောက်ထပ်အတိတရားအစ်စ်ငါနောက်ထပ်မလေးလာတော့ဘူးဆိုပြီးတော့ဒီလိုရက်တန့်ပြရမှာလဲဟုတ်ရဲ့လားမဟုတ်ဘူးအဲ့လိုဆိုတော့အဓိကဖြတ်ရမှာကအဲ့ဒီအတက်ပညာတွေတို့ဘာတွေတို့ညာတွေကိုဖြတ်ရမှာမဟုတ်ဘူးတဲ့တကယ်တမ်းဖြတ်ရမှာဘာကိုဖြတ်ရဝန်တူမှုလို့ပြောတဲ့မစ္စရိယစိတ်ကိုဖြတ်ရမှာတဲ့ဘာကိုဖြတ်ရမစ္စရိယစိတ်ကိုဖြတ်ရအဲ့ဒါကြောင့်မို့တို့သူတော်စင်များလမ်းမလွဲဖို့လိုသလားမလိုဘူးလားလိုတယ်ကဲပေါင်းရင်ဘယ်နှပါးရ၉ပါးရပြောကြည့်ပါဦးပါရည်တယ်လေကာမရာဂတန်ယောစင်ဘဝရာဂတန်ယောစင်ပဋိကတန်ယောစင်မာနတန်ယောစင်ဒိဋ္ဌိတန်ယောစင်သီလဗဒပရမာသတန်ယောစင်ဝိသိကိစ္စတန်ယောစင်ဧတာတန်ယောစဉ်မေစရိယတန်ယောစဉ်တဲ့ကဲနောက်တစ်ခုကကြတော့အဝိဇ္ဇာတန်ယောစဉ်တဲ့ဘာတန်ယောစဉ်အေးအဝိဇ္ဇာဆိုတာမသိတာတွေကိုပြောတာတို့သူတော်စင်များအကြောင်းမသိအကျိုးမသိအဲဒုက္ခကိုမသိဒုက္ခဖြစ်ကြောင်းကိုမသိနောက်ဒုက္ခရဲ့လွတ်ကြောင်းကိုမသိဒုက္ခလွတ်ရကိုမသိဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒါမျိုးတို့သူတော်စင်များမသိမှုတွေတဲ့အဲ့ဒါမျိုးမသိမှုကိုအဝိဇ္ဇာတန်ယောစဉ်နဲ့မသိတာကိုအဝိဇ္ဇာအမှန်ကိုအမှန်အတိုင်းမသိတာပြောကြည့်ပါအမှန်ကိုအမှန်အတိုင်းမသိတာဘာလို့ခေါ်လဲဝိဇ္ဇာအဲအဲ့လိုဆိုတော့တို့သူတော်စင်များဒီနေရာမှာလည်းပဲအဲ့ဒီအဝိဇ္ဇာဆိုတဲ့တန်ယောစဉ်ကိုတတ်နိုင်သမျှဖြတ်မယ်ဆိုရင်အဝိဇ္ဇာဆိုတာဘာကိုပြောလို့ဆိုမောဟကိုပြောတာတဲ့ဘာကိုပြောတာမောဟကိုပြောတာ
Moa sura, muha, muha sura, dui wira, dui wira sura, shin shin len len matira, yore, hodamola, era jamu, doturozemia, di a wizane badalu, pshame, pshame swele, janari toa pshalu, mayau, bau pshabia, moha, pshayame, era jamu, subawin, doturozemia, danyozem, banapa, seva, era jam, takuzi, bianbiro, jiye, Kamaraga tanyozen sura bawu pshayama Tanago pshayama Pawaraga tanyozen sura bawu pshayama Tanago ve pshayama Hodamola Now padiga tanyozen sura bawu pshayama Dodago pshayama Mana tanyozen sura bawu pshayama Manago pshayame Deiti tanyozen sura bawu pshayame Daitigo, a mien you luene, daiti lego, chepo, lo de lama leula, leure. Now di lavada, paramada, dan yozin suele, bau pseame, daitigo, ve pseame, tu leve, a mien a yure, a geni, mani ram, siula, eri daitigo, dodurozemia, pseame. Now wisigesa, dan yozin suele, bau pseame. Yoma, dan de ya se, wisigesa, pseame. Now, Eita Danyozin Suyin, Bawu Pshayame, Manalure Seilu Yore Eitawu, Pshayame, Now, Misriya Danyozin Suyin, Bawu Pshayame, Wondure Se, no, Misriyawu, Pshayame, Awaiza Danyozin Suyin, Bawu Pshayame, Mohawu, Pshayame, Erajamu, Mamanganga, Dodurozemya, Danyozin, Pshayapu, Ludalama Lula, Erajamu, Lulu, Chojori, Mapshipu, Dodurozemia, Madalau, Yosuni Rama, Mayaye, Madalau, Taubani Rama, Mau, Yamidi, Lulu, Death, other meat, Nayozin, Chapjemes, Subiro, Guye, Dari, the Mirigu, Amui, Piasunlo, Dadi, Dat Nayozin, Chetta, Hoyela, Mohu, Tege, Pseyamaga, Eri, Tabo, Mapsini, Dana, Hodamola, Eri, Dana, Mapshepe, Jana, Dwapselu, Yayela, Mayavu, lo doduro zemia nale, tabo paupu, mulula, lure, ke eluzro, pshep, pshep, suro, doduro zemia, bodaye sabi maro, tanyozin, pia jiang deya, shiba hotara, shire, banaba, shiba hotara, eri shiba garo, the cha bioramu, megin shibau, biora, ba shiba, Megan Shabazura, the Chamogu, the La, the Madi, Pienya, Yojiva, the La, the Madi, Pienya. Erajon Dodurozem Yaga, Dan Yozenigu, Chechene, Suye, a Chigan Bashibu Lurunzo, the La Shibu, Lure, Bashibu, the La Shibu, Lure, and Sabi Maro, the La Shima, the Madi, Shida, Yojiva, the La Shima, the Madi, Shida. Tamari Shima Pienya Shira Yojiva Tamari Shima Pienya Shira Eri Zagalon Liridi Takunadaku Agon Sasa Biro Enter Divine Enter Relative Chebiro Sasa Biro Nijara Tila Shima Tamari Shire Tamari Shima Pienya Shi Erajamo Burabada Ye Lu Gong Du Gong Deyo Lodome Deyada Matiyo Lodome Suya Achigan Bakomu Lule Tila Gomu Lure Eloza Dila Gonsula, the Chabiora Mohu, Tama Wasa, Tama Kamanda, Tama Aziwa, Yojiva, Tama Wasa, Tama Kamanda, Tama Aziwa, Teabanabau Biola, Tomao, and Tama Wasa Zura, Mamanganga Biobu Biola, Hodomola, and Tama Wayama Solution, Leve, oh, Tama Kamanda, Suyan Leve, Mamanganga Lolopo, Ludalamalula. Mamanganga lolobu tama aziwa suino mamanganga atamuibu parele mamanganga atamuibu mamanganga biorae mamanganga lo saunae mamanganga atamuirae erariga kujin di lane tasaine panet tasaine kujin di lane tasaine erajamu tanyose nego chedomezu a chigan do durozemia di la shibu do the lamalula lure Eri Dila Shibi Suyen, no, not the Saint Beudwaya, the Mahdi, Eri the Mahdigu, Dwabuya, Dwaleve, Dodurozemia, the Mahdi Sura, Ayun the Kuboma, Siku, Chatara, Yojiva.
စိတ်ကိုချတာတာစိတ်ကဟိုရောက်လိုက်ဒီရောက်လိုက်ဟိုဘက်ထွက်သွားလိုက်ဒီဘက်ထွက်သွားလိုက်အဲ့ဒီပုံစံမျိုးမဟုတ်ဘဲနဲ့အာယုံတစ်ခုပေါ်မှာငြိမ်ပြီးတော့နေဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးငြိမ်နေဖို့ဆိုရင်လည်းပဲတရား၃ပါးဒုသူတော်စင်များရှိရမယ်တဲ့တရားဘယ်နှပါး၃ပါးရှိရတမ္မာဝါယမတမ္မာတတိတမ္မာသမာဓိယောကြည်ပါတမ္မာဝါယမတမ္မာတတိတမ္မာသမာဓိတရားဘယ်နှပါးအဲတမ္မာဝါယမဆိုတာမှန်မှန်ကန်ကန်ကြိုးစားအထောက်မှုတဲ့မှန်မှန်ကန်ကန်ကြိုးစားတယ်ဆိုတာကဗုဒ္ဓရဲ့စာပေမှာတော့မဖြစ်သေးတာတွေကိုမဖြစ်အောင်ကြိုးစားလို့တယ်ဟိုမဖြစ်သေးတဲ့မကောင်းမှုကိုမဖြစ်အောင်ကြိုးစားဖို့လို့တယ်ဖြစ်သွားရင်လည်းပဲပယ်နိုင်အောင်ကြိုးစားဖို့လို့တယ်မဖြစ်သေးတဲ့ကုသိုလ်ဆိုရင်လည်းဖြစ်အောင်လုပ်ဖို့မလိုဘူးလားလို့တယ်ဖြစ်နေတဲ့ကုသိုလ်ဆိုရင်လည်းထက်ခါထက်ခါဖြစ်အောင်လုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ဆိုလိုချင်တာကတော့မကောင်းတာတွေကိုမဖြစ်အောင်ကြိုးစားကောင်းတာတွေကိုဖြစ်အောင်ကြိုးစားပြောကြည့်ပါမကောင်းတာတွေကိုမဖြစ်အောင်ကြိုးစားကောင်းတာတွေကိုဖြစ်အောင်ကြိုးစားကြိုးစားဆိုတာအနှစ်ချုပ်ကတော့အဲ့ဒါပဲနော်အဲနောက်တစ်ခုကတတိအားကောင်းအောင်ကြိုးစားရမယ်ဘာအားကောင်းအောင်တတိအားကောင်းအောင်ကြိုးစားရပြီးရင်တမာရီအားဘာအားလဲတမာရီအားအဲ့လိုဆိုတော့တမ္မာဝါယမတမ္မာတတိတမ္မာတမာတိအဲအဲ့ဒီတရားဆိုတော့ကဲစုပေါင်းရင်6ပါးရဘယ်နှပါး6ပါးတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာသမာဓိအဲ့လိုဆိုတော့သီလလည်းရှိပြီတမာရီလည်းရှိပြီဆိုရင်နောက်ကဘာလာတော့မှလဲပညာလာတော့ပညာနဲ့ခွဲခြမ်းစိတ်ဖြာပြီးတော့အကုန်သိတော့မှမသေးကြဘူးလားသေးကြတယ်အဲအဲ့ဒီပညာနဲ့ကြတော့ဒုသူရောစင်များမဂ်ကင်နှစ်ပါးတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပပြောကြည့်ပါတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပတမ္မာဒိဋ္ဌိဆိုတာအမှန်တိုင်းမြင်တာဘာတိုင်းမြင်တာအမှန်တိုင်းမြင်တာအဲတမ္မာသင်္ကပ္ပဆိုတာမှန်မှန်ကန်ကန်ကြံစည်တာပြောကြည့်ပါမှန်မှန်ကန်ကန်ကြံစည်တာအဲအဲ့ဒါကပညာနဲ့ပတ်သက်တာတဲ့အဲ့လိုဆိုတော့တို့သူတော်စင်များစုပေါင်းရင်တရား၈ပါးဘယ်နှပါးအဲ၈ပါးတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာသမာဓိတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပအလုံးပေါင်းရင်ဘယ်နှပါးအဲ၈ပါးမဂ်ကင်၈ပါးအစဉ်တိုင်းပြောရင်တော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာသမာဓိပေါင်းရင်ဘယ်နှပါးအဲ၈ပါးအဲ့ဒီ၈ပါးနဲ့ဒုသူတော်စင်များဘာတွေကိုပယ်ဖြတ်ရတန်ရောစင်တွေကိုပယ်ဖြတ်ရမယ်တဲ့ဒုသူတော်စင်တို့မှန်မှန်ကန်ကန်ပယ်ဖြတ်နိုင်မှုလို့သလားမလို့ဘူးလားအဲအဲ့ဒါကြောင့်မို့တကယ်မှန်မှန်ကန်ကန်ပဲဖြတ်ချင်တယ်ဆိုရင်သီလအာကောင်းအောင်ကြိုးစားပြီးရင်တမာရီအာကောင်းအောင်ကြိုးစားပြီးရင်ပညာအာကောင်းအောင်ကြိုးစားပြီးတော့တန်ရောစင်တွေကိုဖြတ်ထားမယ်ဆိုရင်ဒုသူရောစင်များဘဝမှာပေါ့ပေါ့ပါပါနဲ့ရှောက်လန်းလို့မရဘူးလားရဘဝဆိုတာခဏလေးပဲအဲ့ဒီခဏလေးမှာယာယီဖြစ်နေတဲ့အရာတွေကိုဒုသူရောစင်များသိပြီးတော့အစွဲလန်းမကြည့်ဘူးတန်ရောစင်တွေမကြည်ကြဘူးအဲလင်းရမရရပဲဖြစ်ဖြစ်ညီကိုမောင်နှမအချင်းချင်းပဲဖြစ်ဖြစ်မိဘနဲ့သားသမီးပဲဖြစ်ဖြစ်တငယ်ချင်းအချင်းချင်းပဲဖြစ်ဖြစ်ဘယ်လိုပုံပုံတွေပဲဖြစ်ဖြစ်တန်ရောစင်ဟာပေါ့ပေါ့ပါပါထားတာပဲကောင်းတယ်တဲ့သိပြီးတော့ပြင်းထန်လွန်သွားရင်ဒုသူရောစင်များဒုက္ခတွေမများဘူးလားများတယ်အဲဒါကြောင့်မို့တန်ရောစင်ဖြတ်ကြတဲ့နေရာမှာလည်းပဲမှန်မှန်ကန်ကန်တရားတွေကိုဖြတ်ကြဖို့လိုသလားမလိုဘူးလားလိုတယ်အဲဒါမျိုးဖြတ်ပြီးတော့လူသားဘဝရနေတဲ့ခိုက်တံမှာကို့အတွက်လည်းတန်မိုးရှိအောင်လောကကြီးအတွက်လည်းတန်မိုးရှိအောင်အလုံးအတွက်တန်မိုးရှိအောင်လူမျိုးဘာသာသာသနာအတွက်တန်မိုးရှိအောင်ကို့ဘဝကိုနေထိုင်ကြဖို့မလိုဘူးလားတို့တဲ့အဲ့ဒါမျိုးနေထိုင်ပြီးတော့ကို့ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်တလန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့ခိုက်တံတံမိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လေတွေ့နေကြုံနေဆုံနေတဲ့ခိုက်တံမှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်ရလေအောင်တနည်းအားဖြင့်ပြောရင်ဒုက္ခခတ်သိမ်းတို့ရဲ့ခြုံငင်းရာဖြစ်တဲ့နိဗ္ဗာန်နဲ့နီးရလေအောင်ဗုဒ္ဓရဲ့ဓမ္မများကိုစနစ်တကျနားလည်အောင်သဘောပေါက်အောင်လေ့လာမှတ်သားပြီးဘဝနဲ့ဓမ္မကိုတထက်ထဲကြအောင်
နေထိုင်ခြင်းသုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း